ဟိုအရန်နှမလေးစားရရှင်နော်ဟုတ်ကဲ့ပါမိတ်ဆွေတို့ထိန်နည်းအစီအစဉ်မှာဘယ်လိုမျိုးပညာတွေတည်ယူရမလဲဆိုတာတည်ပြီလားရှင်ညနေမှာမိတ်ဆွေတို့တည်ယူရမယ်ပညာရက်ကဆိုရင်ဒီနီးစနစ်ကိုနော်လက်တွေ့အသုံးချပြီးတော့အောင်မြင်သွားတဲ့လီတာကြီးတွေအများကြီးရှိပါတယ်ရှင်မိတ်ဆွေများအားလုံးကိုလည်းဒီနီးစနစ်နဲ့ပေါ့နော်ဟာလက်တွေ့ပေါ့နော်သူကိုယ်တိုင်ဘယ်လိုမျိုးတည်ယူခဲ့သလဲအဆန်နဲ့356နီးစနစ်ထဲကမှာ5.3 နမေနိဖုံးဆက်ချိန်မှာဆိုတဲ့ပညာရက်ကိုလာရောက်ပြီးတော့မျှဝေပေးမဲ့လီတာကြီးကတလားကိုထိုင်ပန်းဝင်3သိန်းပဲပိုင်ဆိုင်ထားတဲ့ဒိုင်မွန်လီတာကြီးအကိုရဲလေးနိုင်ကိုလေးစားစွာဖြင့်ဖိတ်ခေါ်ပါရရှင်မင်္ဂလာပါလို့နှုတ်ဆက်ပါရခင်ဗျာအာဒီနေ့အပြင်မှာရောက်ရှိနေတဲ့မိတ်ဆွေများအားလုံးလည်းလူဆုံပြီလားဆုံပြီလားအာနည်းနည်းအောက်မှာမတက်လာသေးတဲ့သူတွေဖိတ်ခေါ်ပေးမယ်နော်အဲ့တော့ဟုတ်ပြီဒီနေ့မှာဆိုရင်တော့အာ20အစီအစဉ်မှာရင်ခုန်ဆေးလှုပ်ရှားစွာအာရှိနေတဲ့သူတွေလက်လေးထောင်ပေးပါအောင်ရင်ခုန်နေတဲ့သူပေါ့နော်ရင်ခုန်တဲ့သူလက်ထောင်ပဲရင်မခုန်တဲ့သူလက်မထောင်နဲ့နော်အော်ရင်ခုန်နေတယ်ဒါပေမဲ့အလယ်မှာတယောက်ရင်မခုန်ဟုတ်ကဲ့ပါဒီနေ့နိုင်ငံတည်တည်ပါချီးရှုနေတယ်ရောအပြင်မှာမိတ်ဆွေများအားလုံးရောဒီနေ့ကျွန်တော်တို့ရဲ့နီးပြပေါ့နော်မတ်စုလိုက်ဝင်ရဲ့နဝအောက်မှာရှိနေကြတဲ့မိသားစုရဲ့အားလုံးတယောက်မချာအကုန်လုံးမြန်မြန်နဲ့မြန်မြန်လေးဝင်လာပြီးပို့တော့ဖိတ်ခေါ်ပေးလို့ရမလားခင်ဗျရမလို့ယုံကြည်ပါတယ်ဟုတ်ကဲ့ဒီနေ့မှဆိုရင်တော့အရင်ဦးဆုံးအားလုံးနဲ့ကျွန်တော်ကိုဒီနေ့နိုင်ငံတကာမှာကြီးရှုတဲ့မိတ်ဆွေများအားလုံးဆိုရင်တော့မသိလောက်သေးဘူးဒီအပြင်မှာရောက်ရှိတဲ့သူတွေရောမသိနေတဲ့သူလက်လေးထောင်ပေးပါအောင်မသိနေတဲ့သူလေးတွေနော်ကျွန်တော်ကိုမသိတဲ့သူလက်လေးထောင်ပေးပါအောင်မသိဘူးနော်သိသွားပြီခဏအောက်မှာမိတ်ဆက်ပေးပြီဆိုတော့အဲ့တော့အားလုံးမိတ်ဆက်ပေးပါမယ်ကျွန်တော်နာမည်အရဆိုရင်တော့ရဲလင်းနိုင်လို့ခေါ်ပါတယ်ခင်ဗျာမြန်မာပြည်သားတွေတော့မွန်ပြည်နယ်ဘလူးကျွန်းဇာတိအားဖြစ်ပါတယ်လက်ရှိတော့ထိုင်းနိုင်ငံဘန်ကောက်เนาะဒီလိုဘန်ပေါ်မှာပဲနေတာဖြစ်ပါလေခင်ဗျကျွန်တော်ကဒီလိုမျိုးကောင်းမွန်တဲ့ဆက်ဆက်မော်ဆိုတဲ့စီးပွားရေးအခွင့်အလမ်းကိုလွန်ခဲ့တဲ့3နှစ်ကျော်လောက်ကမိတ်ဆက်ပေးတဲ့ appline ရှိပါတယ်သူကလက်ရှိမှာတလောက်ကိုထိုင်းပန်းငွေ 8,000 ဘတ်ထက်ရရှိပိုင်ဆိုင်ထားတဲ့ပလဲရာသူရှင်လီတာကြီးကိုနေသူရောက်ဘဲဖြစ်ပါလေခင်ဗျကျွန်တော်ရဲ့ appline ကိုရန်ကျေးဇူးတင်ပါတယ်ဘာကြောင့်လဲဆိုကျွန်တော်လိုမျိုးဒီနေ့စီးပွားရေးအခွင့်အလမ်းတွေရှားပါတဲ့သူချမ်းသာတဲ့ဘဝကိုလိုချင်တဲ့သူဒီနေ့စီးပွားရေးအခွင့်အလမ်းကိုလောက်ခွင့်ရအောင်ဆက်ဆက်မော်ဆိုတဲ့အခွင့်အလမ်းကိုမိတ်ဆက်ပေးခဲ့တဲ့အတွက်ကြောင့်ဖြစ်ပါတယ်။ပြီးလို့ရှိကျွန်တော်မှာဒီနေ့အမြဲတမ်းကူညီပေးတဲ့အထက်ခေါင်းဆောင်ဆိုတာရှိပါတယ်။ဒိုင်းမွန်မယမင်းပဲဖြစ်ပါတယ်ခင်ဗျာ။မယမင်းကိုလည်းအရင်ကျေးဇူးတင်ပါတယ်ခင်ဗျာ။နောက်ထပ်ကျွန်တော်တို့ကျေးဇူးတင်ရမယ့်သူတွေအားဆိုရင်တော့ဆက်ဆက်မော်မှာဒီနေ့လူအများကိုစံပြနေတဲ့အမြဲတမ်းနီးလန်းပြပေးနိုင်တဲ့မှန်မှန်ကန်ကန်လက်စိတ်ကမ်းပေးနိုင်တဲ့ဆက်ဆက်မော်ကော်မတီမှာဆိုရင်ဒိုင်းမွန်ကလန်အီလစ်ကိုရရှိထားပြီးတလောက်ကို၈သိန်းဘတ်ထက်ရရှိနေတဲ့ဘလူးဒိုင်းမွန်ရာသူချင်းမတ်စုလိုင်ဝင်ပဲဖြစ်ပါတယ်ခင်ဗျာ။မဆူလိုင်ဝင်ကိုလည်းရန်ချီစုတင်ပါတယ်ဒီနေ့ဆက်ဆက်မောဆိုတဲ့စီးပွားရေးမှာမဆူလိုင်ဝင်တာမရှိဘူးဆိုရင်ဒီနေ့ကျွန်တော်တို့ဒီထင်မှာဒိုင်းမွန်ဆိုတဲ့နေရာကိုရောက်လာမှာမဟုတ်ဘူးခင်ဗျ။ဘာကြောင့်လဲသူတို့ရဲ့တင်ပြမှုတွေလမ်းပြမှုတွေလက်တွဲခုံမှုတွေကအများကြီးကျွန်တော်တို့စူးစမ်းတဲ့နေရာမှာလိုအပ်တဲ့အရာတစ်ခုဖြစ်တယ်။အဲ့တော့ဒီနေ့နီးစနစ်လို့ပြောလို့ရတယ်ပေါ့ upline เนี่ยနီးစနစ်ဟုတ်လား။ဟုတ်တယ်နော်ဒီနေ့သေချာတစ်ခါတော့နီးစနစ်ထဲမှာရှိနေမှာကျွန်တော်တို့ကအောင်မြင်နိုင်တာဖြစ်ပါတယ်။နောက်ထပ်ဒီနေ့အခုလိုမျိုးကျွန်တော်တို့ဆက်ဆက်မောကော်မတီမှာအပလိုက်နီးပြားတွေတော့ရှိတယ်ခေါင်းဆောင်တွေတော့ရှိတယ်ဒါပေမဲ့စူးစမ်းဖို့အတွက်ကုမ္ပဏီမရှိဘူးဆိုရပါမလားမရပါဘူးဒါကြောင့်မို့ဒီနေ့ဒီလိုမျိုးကောင်းမွန်တဲ့ဆက်ဆက်မော်ဆိုတဲ့ကုမ္ပဏီကြီးကိုတီထောင်ထားပေးတဲ့ကုမ္ပဏီပိုင်ရှင်တစ်ထင်းတစ်ဦးဖြစ်တဲ့ဒေါက်တာစထွီကလချာဝန္ဒန်နဲ့ CEO မစတာနော့ဖကင်နီတီလာဝီချေဆိုတဲ့တစ်ထင်းတစ်ဦးစလုံးကိုလည်းဒီနေရာကနေပြီးတော့ထပ်မံပြီးတော့ရင်ထဲကလှက်လိုက်ရလဲကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ခင်ဗျာဒါဟာဒီနေ့ကျွန်တော်တို့အတွက်ဆက်ဆက်မော်စီးပွားရေးမှာမရှိမဖြစ်တကယ်လို့မလိုအပ်တဲ့အရာဖြစ်ပါတယ်ကုမ္ပဏီပိုင်ရှင်တွေဒါဆက်ဆက်မော်ကုမ္ပဏီကိုမတီထောင်ပေးခဲ့ဘူးဆိုရင်ကျွန်တော်တို့တွေဒီနေ့ဒီလိုနေရာမှာထိုင်ခွင့်ရမှာမဟုတ်ဘူးဟုတ်တယ်ဟုတ်လားဒါကြောင့်မို့ဒီနေ့ကုမ္ပဏီပိုင်ရှင်တို့ကနောက်ထပ်တစ်ခါလက်ခုပ်တံတွေချားချင်ပါတယ်ခင်ဗျာအဲ့တော့ဒီနေ့မှာဆိုနီးစနစ်ပိုင်းဆိုင်ရာကိုတင်ပြပေးတဲ့အပတ်စဉ်ထွင်နီးပိုင်းဖြစ်ပါတယ်အဲ့တော့ဒီနီးစနစ်ကိုကျွန်တော်တို့ကယုံယုံကြည်ကြည်အလုံးလုံးဖို့ပဲလိုတာဖြစ်ပါတယ်ခင်ဗျယုံကြည်မှုရှိတဲ့သူပို့ပြီးတော့စူးစမ်းတဲ့သူပို့ပြီးတော့လုပ်တဲ့သူကပို့ပြီးတော့ရတာဖြစ်ပါတယ်၃ချက်စာတင်ခြင်းရှိမယ်เนาะဒီ SLA 3456 list တင်မှာ၃ချက်စာတင်ခြင်းရှိမယ်၄ချက်တင်ယူခြင်းရှိမယ်၅ချက်ရှာဖွေခြင်း၆ချက်တော့ခေါင်းဆောင်ဆိုပြီးတော့ကျွန်တော်တို့တွေခေါင်းစိတ်တွေကွဲလွဲပြီးတော့စုစုပေါင်း18ချက်ရှိပါတယ်ဒီ18ချက်ကိုတီထွင်ထားတဲ့သူဟာဆိုရင်တစ်ထင်းတစ်ဦးစလုံးပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ company ပိုင်ရှင်ထောင်တာဆက်တူရာဆိုရင်လည်းဒီနေ့ဒီ list နဲ့ကိုတီထွင်နိုင်ဖို့အတွက် network marketing အသွေးကြုံ16နှစ်တည်းရှိခဲ့ပြီးတော့သူကိုယ်တိုင် network marketing company3လုံးတိတိလောက်ခဲ့ပြီးတော့လစဉ်အမြင့်ဆုံး2,000,000 ဘတ်ထိရရှိခဲ့ဖို့တဲ့သူတယောက်ဖြစ်ပါတယ်မိတ်ဆွေတို့ရေ။သူ
တို့တွေစူးစမ်းခဲ့တဲ့ကုမ္ပဏီတွေတို့လောက်ခဲ့ဘူးတဲ့ကုမ္ပဏီတွေဟာဆိုရင်ကုမ္ပဏီပိုင်ရှင်တွေဟာစိတ်ဓာတ်မကောင်းဘူးကုမ္ပဏီကရေရှည်မသွားနိုင်ဘူးကုမ္ပဏီပိတ်လိုက်တာတွေရှိတယ်ရှေ့ဆက်သွားလို့မရတဲ့ကုမ္ပဏီတွေရှိတယ်ဒါကြောင့်မို့ကုမ္ပဏီပိုင်ရှင်တွေကတို့အောင်မြောင်စူးစမ်းခဲ့တော်များလဲကုမ္ပဏီပိုင်ရှင်တွေရဲ့အာတီထောင်ထားတဲ့ဒီကုမ္ပဏီပေါ်မှာရေရှည်မထိန်သိမ်းနိုင်တာကြောင့်ရှေ့ဆက်သွားလို့မရအောင်ဒါကြောင့်မို့ဒီနေ့သောတာသထုယသူကိုယ်တိုင်ဆက်ဆက်မောဆိုတဲ့ကုမ္ပဏီကိုတီထောင်တဲ့နေရာမှာဒီနေ့လုံးဝပျော်လဲပျက်စီးသွားတဲ့ကုမ္ပဏီမဟုတ်ပဲနဲ့တစ်နှစ်ထက်တစ်နှစ်အမြဲတမ်းတိုးတိုးပြီးတော့အောင်မြင်လာအောင်ကျွန်တော်တို့တွေအကောင်းဆုံးဆိုတဲ့ဒီနေ့နီးစနစ်ကိုဒီနေ့အားနည်းချက်အားတာချက်တွေကိုသူ့ရဲ့ network marketing အတွေ့အကြုံ16နှစ်တတိရှိတဲ့အတွေ့အကြုံတွေထဲကမှနီးစနစ်ထဲမှာအားတာချက်တွေကိုရွေးပြီးတော့ဒီနေ့ဆွဲထားတဲ့နီးစနစ်ဖြစ်ပါတယ်ခင်ဗျအဲ့တော့ဒီနေ့ကျွန်တော်တို့ဒီနီးစနစ်ကိုလိုက်လုံးဖို့မလိုအပ်ဘူးလားခင်ဗျလိုအပ်ပါတယ်လူတိုင်းလိုအပ်ပါတယ်ခင်ဗျာဒါဟာအထူးကအရေးကြီးဆုံးနီးစနစ်ဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီနီးစနစ်ကိုယုံယုံကြည်ကြည်လုပ်ဖို့လွတ်လို့အပ်ပါတယ်ဒါကြောင့်မို့ဒီနေ့ကျွန်တော်တင်ပြပေးမယ့်ခေါင်းစဉ်ထဲမှာဆိုရင်၅ချက်ရှာဖွေခြင်းဖြစ်ပါတယ်အဲ့တော့၅ချက်ရှာဖွေခြင်းလို့ပြောလို့ရှိရင်၅တသမတ်တက်မှာဆိုရင်ဒါရီမန်းချက်နဲ့အိမ်မက်ဟုတ်လားရှိကြလားခင်ဗျာရီမန်းချက်နဲ့အိမ်မက်နော်ရီမန်းချက်နဲ့အိမ်မက်ကိုတော့ဒါစနေလာမှာမဟုတ်ဘူးဒါမဲ့ရှိကြမယ်လို့ယုံကြည်တယ်ရီမန်းချက်ကိုစီရှိကြလိမ့်မယ်အိမ်မက်တွေကိုစီရှိကြလိမ့်မယ်ရီမန်းချက်ပန်းတိုင်ကိုချမှတ်ထားတဲ့ကိုစီရှိကြမယ်လို့ယုံကြည်ပါတယ်ရီမန်းချက်အိမ်မက်ရှိပြီးတော့ကျွန်တော်ဘာလုပ်ရလာလဲငါတသမတ်နှစ်မှာနော်နာမည်စင်းတွေရေးမှတ်ကြတယ်နော်နာမည်စင်းတွေရေးမှတ်ကြတယ်အဲ့တော့ဒီနေ့ရီမန်းချက်ရှိပြီးတော့မှအလုံးလုံးလို့ရတာဖြစ်တယ်အဲ့တော့ဒီနေ့ကျွန်တော်တင်ပြပေးမယ့်ခေါင်းစဉ်ကလည်းဖုံးဆက်ချိန်တာဖြစ်တယ်နော်၅တသမ3ဆိုတဲ့ဖုံးဆက်ချိန်မှာဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်အဲ့တော့၅တသမ4ကြတော့ကျွန်တော်တို့ဗာလဲပြန်လဲပြီးတော့မျှဝေတယ်၅တသမ5ကတော့ပြန်လဲပြီးတော့ဆက်တွေ့တဲ့အချက်ဖြစ်တယ်အဲ့တော့ဒီနေ့မှကြတော့ကျွန်တော်တို့ခေါင်းစဉ်နေနဲ့ဆိုရင်တော့၅တသမ3ကိုအဓိကပေးထားတာဖြစ်ပါတယ်ဖုံးဆက်ချိန်တဲ့ပိုင်းဖြစ်ပါတယ်မိတ်ဆွေတို့အဲ့တော့ဒီနေ့ဖုံးဆက်ချိန်တဲ့နေရာမှာဒီနေ့အားလုံးပဲအခုဒီနေ့လာကြတဲ့မိတ်ဆွေများအားလုံးရောဝါဟောပလောက်ချက်မှာကြီးရှုတဲ့သူတွေကဖုံးနေကြည့်နေတာဆိုတော့နော်အပြင်မှာလာတဲ့သူတွေရောဒီနေ့အခုလက်ရှိမှာဒီနေ့ကို့မှာဖုံးဆက်ချိန်ရမယ့်သူဘယ်နှယောက်ရှိလဲခင်ဗျရှိလားမိတ်ဆွေတို့ဒီနေ့လက်ရှိမှာအခုလက်ရှိအခုလက်ရှိချိန်ခါမှာကိုဘသူကိုဖုံးဆက်မလဲဆက်ဆက်မောရှိလားဘယ်နှယောက်လောက်ရှိလဲမသိဘူးဟမ်မရအောင်ရှိတယ်အဲ့တော့ရှိကြရနော်အဲ့တော့ဒီနေ့တကယ်လို့ဒါဒီနေ့အချိန်မှာကိုဖုံးဆက်ရမယ့်သူတွေကအများကြီးရှိတယ်ဆိုရင်ဘာတွေပြောမှလဲဖုံးဆက်ပြောမယ်ဆိုရင်အဲ့တော့အများကြီးရှိပါတယ်နော်ပြောစရာတွေတော်တော်များများရှိပါတယ်အဲ့တော့အဓိကအရေးကြီးဆုံးကတော့ဒီကျွန်တော်ဖုံးဆက်ချိန်ထားမယ်ဆိုတဲ့နေရာမှာတကယ်ကိုလိုအပ်တဲ့အရာတွေတော်တော်များများလုပ်ရမယ့်အရာဖြစ်တယ်အဓိကအရေးကြီးဆုံးချက်ကကျွန်တော်တို့ဖုံးဆက်ချိန်မှုအတွက်ဆိုတဲ့နေရာမှာလူတယောက်ဟာခဏကနံပါတ်1မှာရှိတဲ့၅တသမတ်1မှာရှိတဲ့ရီမန်းချက်မရှိတာပဲနဲ့ဒါတွေလုံးလို့မရအောင်เนาะအဲ့တော့အဓိကအရေးကြီးဆုံးကကျွန်တော်တို့မှာဒီနေ့ဖုံးဆက်တော့မယ်ဆိုရင်အဓိကအရေးအူဆုံးကိုကိုယ်တိုင်မလုပ်ထားရတာလဲဆိုရင်ဒီစနစ်ကအလုံးချိတ်ဆက်နေတာပဲကို့မှာဒီနေ့မတင်ယူထားတဲ့အရာတွေဟုတ်လားများနေတယ်ဆိုရင်ဖုံးဆက်ချိန်တဲ့အခါမှာထိထိရောက်မဖြစ်နေဘူးနော်အဲ့တော့ဒါဆိုကျွန်တော်အရှိမနီးစနစ်တစ်ခုတည်းချိန်ဆက်လာမယ်ဆိုရင်၅ချက်ရှာဖွေခြင်းမရောက်ခင်မှာအရှိမပါရှိတာလေ၄ချက်တင်ယူထားတာရှိရမယ်အဲ့တော့၄ချက်တင်ယူထားတာရှိမှဒီနေ့၅ချက်ရှာဖွေတဲ့နေရာမှာဒီကျွန်တော်ရှာဖွေမှုဘက်မှာကျွမ်းကျင်တာဖြစ်ပါတယ်အဲ့တော့ကျွမ်းကျင်မှုရှိမှကျွန်တော်တို့ကအလုပ်လုပ်တဲ့နေရာမှာထိထိရောက်လုပ်လို့ရမှာဖြစ်တယ်ဟုတ်ပါတယ်ဒါကြောင့်မို့ဒီဖုံးဆက်ချိန်တော့မယ်ဆိုတဲ့နေရာမှာအဓိကအရင်ဦးဆုံးလုပ်ရမယ့်အရာကကျွန်တော်တို့မှာဟုတ်လားပထမလုပ်ရမယ့်အချက်ကဘာလဲဆိုတော့ဒီထဲမှာနာမည်စာရင်းကိုပြန်ရှာရတော့မယ်။ငါးတသမာနှစ်မှာကျွန်တော်တို့ရေးထားတဲ့နာမည်စာရင်းတွေရှိထားဖို့လိုပါတယ်။အဲ့တော့နာမည်စာရင်းရေးမှတ်ထားတာတွေရောရှိကြလားမိတ်ဆွေတို့။အဓိကအရေးကြီးဆုံးအချက်ကနာမည်စာရင်းရေးမှတ်ထားတာရှိရမယ်။ဖုန်းနံပါတ်တွေရေးမှတ်ထားတာရှိရမယ်။အဲ့တော့ရေးမှတ်တဲ့နေရာမှာကျွန်တော်တို့ကဒီနေ့အတော်အများကြီးပဲလိုအပ်တယ်ပေါ့။ရေးမှတ်တဲ့နေရာမှာဒီနေ့ကိုကိုအောင်မြင်ခြင်းနဲ့သူတည်းရဲ့နာမည်စင်းကိုရေးမှတ်ရမှာဖြစ်ပါတယ်။ကိုကအောင်မြင်စေခြင်းနဲ့သူရဲ့နာမည်တွေကိုလည်းရေးမှတ်ရမှာဖြစ်ပါတယ်။နော်အဲ့တော့ရေးမှတ်တဲ့နေရာမှာဒီဖြစ်တယ်လို့ရေးမှတ်ထားတာမဟုတ်ဘူး။ကိုကိုအောင်မြင်စေခြင်းနဲ့သူဟာဘသူဖြစ်နိုင်လဲမိတ်ဆွေတို့။ကိုရဲ့မိဘတွေဖြစ်ပါတယ်။ဟုတ်လားဟုတ်လား။ကိုကိုအောင်မြင်စေခြင်းနဲ့ဟာကိုရဲ့မိဘတွေဟုတ်လား။ကိုရဲ့မိဘတွေရဲ့နာမည်တွေကိုရဲ့ဆွေမျိုးကိုရဲ့မောင်နှမတွေကိုကိုအောင်မအောင်မြင်စေခြင်းဘူးလားသူတို့ဒီဟာ။အောင်မြင်စေခြင်းနဲ့ဒါမို့ကိုကိုအောင်မြင်စေခြင်းနဲ့သူတည်းရဲ့နာမည်တွေကိုရေးမှတ်ထားတာဖြစ်တယ်နော်ပြီးကိုကအောင်မြင်စေခြင်းနဲ့သူကိုကအောင်မြင်စေခြင်းနဲ့သူရဲ့နာမည်တွေကဘယ်သူတွေဖြစ်နိုင်မလဲ
no a ko ne atu tu ne sa lo ma lo tha de sa yong ma tu lo de tu de pi a yin naw a a lo de ma atu tu lat twe lo khe phu de tu de ho la pi yin mi ba ko ta ke yi man che chi chi ne a lo jo sa ni de tu de mi ba ko lo chwe ni de ta tha mi de bo da ha ma au myin si chin hu la ho la mi ba ko di ne lo chwe ni de ta tha mi de ma au myin si chin hu la mai so lo အောင်မြင်စေခြင်းနဲ့ဒီလူတရားကိုကအောင်မြင်စေခြင်းနဲ့သူတွေဖြစ်တယ်နာမည်ရေးမှတ်ထားရမယ်မိတ်ဆွေတို့ဟုတ်တယ်ဟုတ်လားအဲ့တော့ဒီလူတွေကိုကိုကဒီနေ့ focus ထားရမှာဖြစ်ပါတယ်ဒါဟာဒီနေ့ဖုံးဆက်တော့မယ်ဆိုတဲ့ညမှာဆက်ဆက်မောဆိုတဲ့စီးပွားရေးအကြောင်းကိုဒီနေ့ဒါကိုရှင်းပြတော့မယ်ဆိုတဲ့ညမှာအများကြီးရှိပါတယ်ဒီနေ့မှာကျွန်တော်အပိုင်းတစ်ခုနဲ့ပဲအမြဲတမ်းခွဲခြားလေးရှိပါတယ်အပေါ့ online နဲ့အပြင်နဲ့မတူဘူးလေနော်လှူရတဲ့ပုံစံချင်းတွေမတူဘူးပြောဆိုရတဲ့ပုံစံချင်းတွေမတူဘူးဒါကြောင့်မို့လို့အပိုင်းအမြဲတမ်းခွဲထားပေးတယ်ဒါကြောင့်မို့ဒီနေ့ကျွန်တော်တို့ကကိုမာဒီနေကိုကအောင်မြင်စေချင်တဲ့သူတွေဖြစ်တဲ့မိဘကိုတကယ်လှုပ်ကြွေးနေတဲ့သူတွေတကယ်အလုပ်ကြိုးစားနေတဲ့သူတွေနိုင်ငံเจ้าထွက်ခွာနေတဲ့သူတွေမရှိဘူးလားရှိပါတယ်ဟုတ်လားနိုင်ငံเจ้าကိုရှိနိုင်ငံเจ้าကိုဒီနေအလုပ်လာပြီးလုပ်နေတဲ့သူတွေကိုမအောင်မြင်စေချင်ဘူးလားတို့တို့တွေအများကြီးရှိပါတယ်ဒီလူတွေအကုန်လုံးကိုအကုန်ရေးမှတ်ရမှာဖြစ်ပါတယ်မလိုအပ်ဘူးလားလိုအပ်ပါတယ်ဒါဟာအထူးကကျွန်တော်တို့အလုပ်လုပ်တဲ့နေရာမှာအရေးကြီးဆုံးအချက်ကိုဖုံးဆက်ဖို့အတွက်ဒီလူတွေကလိုအပ်တာဖြစ်ပါတယ်နော်တကယ်မဖြစ်မနေလိုအပ်ပါတယ်ကျွန်တော်တို့ဟာဒီနေ့ဖုံးဆက်မယ်လူမရှိဘဲနဲ့ဘာလို့မှဖုံးဆက်လို့မရအောင်နော်အဲ့တော့ဝါမရှိဘဲနဲ့ဝိလုံလို့မရအောင်ဆိုတဲ့စကားပုံအတိုင်းပဲနော်အဲ့တော့ဒီနေ့ကိုမတိကြတဲ့သူတွေတိကြတဲ့စရင်တွေကိုတနေ့ကိုလူတစ်ပဲနှောင်းနဲ့ဖုံးဆက်စကားပြောဖြစ်တယ်လဲဆိုတဲ့အပေါ်မှာမူတည်ပြီးကိုရဲ့ရလက်ကိုလိုချင်တဲ့အရာကိုရမှာဖြစ်တယ်ဟုတ်တယ်ဟုတ်လားတနေ့လုံးဖုံးလေးကြည့်ပြီးတော့ကျွန်တော်ဟိုတာပဲဒါကြည့်ဟိုကြည့်ဒီကြည့်နေဆိုရင်တော့ကိုဟာဘာမှရလက်ရလာမှာမဟုတ်ပါဘူးဒါတော့list တဲ့အချိန်မှာဝင်နှားထောင်မယ်ကျန်တဲ့အချိန်မှာဘာမှမလုပ်ဘူးဆိုရပါမလားမရပါဘူးအဲ့တော့ဒီနေ့မေးလို့ပါတခါလေအခုဒီတည်းမှာလူတစ်လေးလည်းရှိပါလိမ့်မယ်ဝေါ်ဘလော့ချက်မှာအဲ့တော့ဆက်စပ်ပေါင်းစီးပွားရေးမှာ executive share ဝင်ပြီးလို့ရှိရင်ဘာတွေရမလဲဘာမှမလုပ်ရင်ဘာမှမရပါဘူးခင်ဗျနော်ဘာမှမလုပ်ရင်ဘာမှမရပါဘူးအဲ့တော့ share ပိတ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီနေ့နီးစနစ်အခုလိုတင်ပြပေးတဲ့နီးစနစ်တွေကိုအလုံးလုံးအားမှာဖြစ်ပါတယ်ဟုတ်လားစင်သားကြည့်ပါမေးဆိုလောကကြီးမှာဘာမှမလုပ်ရင်ဘာမှမရဘူးဒါပေမဲ့ဆက်ဆက်မော်စီးပွားရေးမှာတကယ်လုပ်ရင်ဟုတ်လားအပြင်ကအလုပ်တွေထပ်ပို့ပြီးတော့ရတယ်ခင်ဗျပို့ပြီးတော့ရနိုင်တဲ့အရာတွေရှိတယ်ဒီနေ့စင်သားကြည့်ပါမေးဆိုလူတယောက်ဟာဘွေးရပညာတတ်တယောက်ဖြစ်ဖို့အတွက်ဆိုရင်သူငယ်တန်းတည်းကကျောင်းနေနေလာခဲရတာဟုတ်လားကျောင်းနေနေလာတဲ့ဆယ်တန်းဆောင်မင်းဘွေးအောင်လို့တက်ကတူတွေဆက်ပြီးတက်တဲ့ဘွေးရတယ်ဘွေးရပြီးတော့အစိုးရကပတ်စံပေးလားမပေးဘူးအစိုးရဝန်ထမ်းဆိုပြီးတော့ကျွန်တော်တို့ဟာထပ်ပြီးတော့ဝန်ထမ်းဟုတ်လားဝန်ထမ်းလုပ်တည်လုံမပတ်စံပေးတာလေဟုတ်လားဘွဲ့ကြီးခေါင်းမှာယူရပြီးတော့အိမ်မှာထိုင်နေပတ်စံပေးလားမပေးဘူးနော်ဒါဟာသိထားမယ့်ချက်အဲ့တော့ဒါရှေ့ရပိတ်တဲ့ပိတ်ထားပြီးတဲ့သူတွေရောမပိတ်ရသေးတဲ့သူတွေရောသိအောင်ပြောပြပေးတာဖြစ်တယ်ထို့နည်းသူဆိုပါပဲနိုင်ငံသားကိုလာတဲ့သူတွေဒီနေ့ကျွန်တော်တို့နိုင်ငံသားမှာ passport စာအုပ်လုပ်ပြီးတော့အိမ်ထဲမှာစောင့်ချုံပြီးတော့အိမ်နေရလားပတ်စံမရဘူးဒီတိုင်းပါပဲဆက်ဆက်မော်စီးပွားမှာလဲရှယ်ယာပိတ်ပြီးလို့ရှိရင်တော့ဒီတိုင်းပဲထိုင်နေတယ်ဒီတိုင်းပဲလစ်တက်ပဲနားထောင်နေနားထောင်နေုံလောက်နဲ့မရပါဘူးလက်တွေ့ပြန်အလုပ်လုပ်တဲ့သူလက်တွေ့ပို့ပြီးလုပ်တဲ့သူကလက်တွေ့များများရရှိတာဖြစ်ပါတယ်เนาะဒါကြောင့်မို့ဒီနေ့ကျွန်တော်တို့များများလေးဒီချက်ကိုအထူးဂရုစိုက်ပြီးတော့လုပ်ရမှာဖြစ်ပါတယ်ဒီနှစ်မှာမိမိဟာဘာယာသူယူမလဲဆိုတာထက်မိမိယူမဲ့ယာသူရဲ့ခုနှစ်စုံပါနဲ့မိမိရဲ့နှုတ်ရဲ့လူဦးရေဟာဒီနေရာမှာအဓိကမိန်းမယ်မိမိယူမဲ့ယာသူဟာဒီနေရာမှာအဓိကမိန်းမဲဖြစ်ပါတယ်။မိမိနှဝမှာလူဦးရေမရှိဘဲနဲ့ကျွန်တော်တို့အဖွဲ့စည်းဆိုတာတည်ဆောက်လို့ရလား။မရပါဘူး။မရပါဘူးเนาะဒါကျွန်တော်ဒီညမှာအခြေအများကြီးမချဲတော့ဆက်သွားမယ်ခင်ဗျ။เนาะအဲ့ဒါဒါဆိုကျွန်တော်ဆက်သွားမယ့်နေရာဆိုရင်ဘယ်နေရာရှိမလဲဆိုတော့မသွားဘူးဟာ။เนาะဒီညဆိုရင်တော့အဓိကမက်ဆန်ဂျာပဲဖြစ်ပါတယ်။ဒါတော့ online ထဲမှာကျွန်တော်အလုပ်လုပ်ဖို့အတွက်ဖြစ်ပါဒါကကျွန်တော်မနေ့ညရိုက်ထားကျွန်တော်ရဲ့ပြေးမှာဆိုဖြေမနိုင်ဘူးအများကြီးပဲတစ်ချက်လေးရိုက်ပြဟာเนาะအဲဒါတော့ဆက်ဆက်မောကြောင်လာပြီးမေးတဲ့သူတွေအများကြီးရှိပါတယ်เนาะဒါပေမဲ့ညီလေးညီမလေးတို့ဒီနေ့ကိုယ့်ရဲ့ပြေးမှာတော့ဘယ်လိုပုံစံမျိုးနဲ့လာလဲ Facebook မှာတော့ဘယ်လိုလာလဲတော့မသိဒါပေမဲ့ကျွန်တော်တို့မှာဆိုတော့ဒီနေ့အမြဲတမ်းမေးတဲ့သူတွေရှိတယ်ပေါ့เนาะအဲ့တော့ကိုကသွားပြီးမိတ်ဆက်ခဲ့ရပါတယ်အရင်တော့တော့เนาะသွားပြီးမိတ်ဆက်ခဲ့ရပါတယ်သွားပြီးတော့ကျွန်တော်တို့ဆက်ဆက်မောအကြောင်းတွေကိုသွားပြီးတော့အခွင့်အလမ်းမိတ်ဆက်စာတွေပို့ပေးရပါတယ်ဟုတ်လားမိတ်ဆက်စာပို့တဲ့သူတွေရှိလားအခုလက်ရှိမှာเนาะပို့ပဲသူတွေရှိကြလိမ့်မယ်မှန်ပါတယ်ဒီနေ့မိတ်ဆွေတို့မအောင်မြင်သေးတဲ့အချိန်မှာများများလှုပ်ပါများပို့ပါကျွန်တော်တို့လည်းလူတစ်ပွားတော့များပို့ပါတယ်များလှုပ်ပါတယ်အဲ့တော့ဒီနေရာမှာမက်ဆန်ဂျာမှာကျွန်တော်တို့ဟာလူတစ်နဲ့အဓိက online မှာလှုပ်တဲ့ online မှာရှိတဲ့သူတွေဘာရင်လှုပ်ရတာလဲလီစတက်ဆိုတဲ့ဂလူတွေကိုမထည့်ရအောင်လားထည့်ရတဲ့အခါမှာလူတစ်တင်နဲ့ဘယ်လိုတွေစကားပြောမလဲဂလူတွေထည့်လို့ရှိရင်ဘာသူပြောရှင်တဲ့စင်ပေါ်တက်လာလို့ရတာเนา
อ่านัดตะลาไปแล้วเข้าตันเลยตีไปป่ะเนาะอ่าญีเลนี่เนี่ยดาทีนี้ดาอารมณ์ได้ตีอย่างแชร์ญีเลอาตาเสร็จแล้วตัวเนี่ยตีตัวละป่ะอ้าวญีเลนี่เนี่ยหาหลุติเจ้าโกอ่าเมษะปีဆိုရင်ဒီနေ့ဂလူထဲကိုထဲတော့မယ်ဆိုရင်မဆင်ကြမှာအချိန်ဘယ်နှစ်လောက်ကြာလဲပြီးဘယ်လိုတွေစကားပြောလို့ဆိုတော့နည်းနည်းလေးแชร์ရင်လုပ်ပေးပါเนาะ Okay, มิงลาပါครับเนี่ยจารย์เนี่ยเมียတော့ญิงตีอาโลขอပါတယ်ครับเนี่ยจารย์เนี่ยอปลังก็တော့ญมงูอ่ะเล่นဖြစ်ပါတယ်ครับเนี่ยจารย์ก็တော့ไม่สนใจมาส่วนเนาะยีตรงนี้เนี่ยยีนิมุตะคู่တော့อยู่ได้ยีนิมุตะคู่อยู่ได้ไปส่วนเนาะตรุโอ้ตรุเนี่ยลูกกันนี่สินไปพี่တော့ตรุเนี่ยเป็นနိုင်ငံมาเนี่ยแหละไอ้นี่ก็จองไม่ได้ไปส่วนตรุอะคู่เล่จิอลุเนี่ยสินไปได้ตัวนี้ชินๆเดะตะชู่ตัวอย่าสินไปได้ตัวนี้แหละชินๆเดะบ่อะไ
တင်ထားတာရှိတယ်ပစ္စည်း brand တွေချက်ထားတဲ့သူတွေရှိတယ်ပေါ့အဲအဲ့ဒီအရာကို welcome ကြည့်ပြီးတော့သူတို့ဒီမှာလိုအပ်နေတဲ့အရာလေးတွေအလှပပိုင်းဆိုအလှပပိုင်းအဲ့လိုမျိုးပေးပြတယ်ပေါ့အဲ့ဒီကနေပြီးမှမှသူတို့ကအလှပတွေစနစ်တက်တယ်ဆိုရင်ဒီအလှပတွေကိုတုံးဆွဲရင်နဲ့ဒီကျွန်တော်တို့ချိန်မှာဆိုရင်နောက်ထပ်ဝင်ငွေတစ်ခုရနိုင်အောင်တိစောက်လို့ရတဲ့အလုပ်တစ်ခုရှိတယ်ပေါ့အဲ့ချိန်မှာဆိုသူတို့ကမေးတယ်အတွေ့အကြုံမလို့အတွေ့အကြုံမရှိဘူးတို့သူတို့လာပြောတဲ့ချိန်မှာဆိုရင် okay ကျွန်တော်တို့မှာဆိုရင်လို့လုပ်ငန်းကြောင်းကိုအခကျင်းငွေပေးကြမလို့ပဲနဲ့အသေးစိတ်ရှင်းပြပေးတယ်လူတွေကတော့အခကျင်းငွေပေးကြမလို့ပဲလို့ပြောလိုက်ပြီးဆိုရင်တော့သိကြတယ်သူတို့မှဖြစ်မနေလေးလာတော့မှာဒါကြောင့်မလို့သူတို့ပြောလိုက်တယ်အခကျင်းငွေပေးကြမလို့ပဲလေးလာလို့ရတယ်အဲ့ချိန်မှာဆိုရင်ကိုကပြန်ပြီးတော့တင်နန်းတံမိုးထပ်ပြီးတော့ပြောတယ်အခကျင်းငွေပေးကြမလို့ဆိုပေမဲ့သိကြတယ်ဒီထဲမှာဆိုရင်လည်းပဲကျွန်တော်တို့လိုပဲတိုင်းရင်းသားညီကောင်မောင်နှမတွေမြန်မာပြည်သူပြည်သားတွေအသေးစိတ်လာရောက်ပြီးတော့တင်ပြရှင်းပြပေးတယ်ဒါမလို့အခကျင်းငွေပေးကြမလို့တော့မှတ်နေဒါပေမဲ့ကိုယ်တိုင်ကလည်းပဲဒီတင်နန်းကိုတေချာလေးနားထောင်ဖို့ကျွန်တော်ကထပ်မှန်ပြီးတော့ပြောပြပေးတယ်ပေါ့အဲ့လိုမျိုးပြောပြပေးတဲ့ချိန်မှာဆိုရင်တေချာတဲ့ဟိုတချို့ကြတော့ဟိုမနခင်ဆုံးမိတ်ဆက်ရတဲ့သူတွေရှိမယ်တချို့ကြရင်ရီဆက်ပြီးတဲ့ချိန်မှာမိတ်ဆက်ရတဲ့သူတွေရှိမယ်အဲ့ကြတော့ဟိုချစ်နာရီထိုးကြရင်ဝင်မလာတော့အဲ့ဒီကသူတွေအများစုမနခင်ဆုံးမိတ်ဆက်ရတဲ့သူလေးတွေတင်နန်းပြီးတဲ့ချိန်မိတ်ဆက်ရတဲ့သူလေးဆိုရင်ကိုယ်တင်နန်းချိန်ကျရင်မိတ်ဆက်မရပြည့်ဘူးအဲ့အဲ့ဒါကြတော့ဘယ်လိုမျိုးပြန်လုပ်လဲဆိုတော့လူမျိုးစတက်စားကန်ဒီအချိန်မျိုးတွေမှာကျွန်တော်တို့ကနေပြီးတော့ကြိုပြီးတော့ပို့ထားတယ်ပေါ့ဒီနေ့ join လာတဲ့လူတစ်လေးများအားလုံးဒီနေ့ည7:00နာရီဆိုရင်ရန်နမကောင်းမွန်တဲ့ဟိုလုပ်ငန်းကြောင်းကိုရှင်းပြပေးတဲ့တင်တဲ့ရှိတယ်ဒါကြောင့်မလို့ကြိုတင်ပြင်ဆင်ထားဖို့ကျွန်တော်နေနဲ့ we step ကြောင်ညာပုံလေးရယ်စာသားလေးရယ်ပေါ့အဲဒီကအရာကိုကြိုပြီးတော့ပို့ပေးတယ်ဆိုရင်တို့တကယ်လို့စီးပွားရေးကိုမလေးလာခြင်းဘူးဆိုရင်တော့မှသိကြတယ်အဲဒီက2:00နာရီအတွင်းမှာသူတို့တေချာစွာနားထောင်သွားတယ်ပေါ့အဲလိုမျိုးလုပ်ဖြစ်တယ်ခင်ဗျာလက်ခုပ်တန်လေးတီးပေးပါတယ်เนาะအဲ့တော့ကောင်းတယ်ဒါပေမဲ့အဓိကအရေးကြီးဆုံးပြောရမယ့်အချက်လေးတွေရှိတယ်အဲ့ဒါကဘာလဲဆိုတော့ခဏညီလေးရတာကိုလှုပ်တဲ့အရာပါခါထည့်ပြီးပြောသွားတာအဲ့တော့ဒီနေ့ပထမအုံဆုံးကိုကမိတ်ဆက်တော့မယ်ဆိုရင်online မှာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီနေရာမှာကျွန်တော်တို့ကဟို wait ပါဖို့လိုတယ်ပြီးရင်ကိုကလည်းစီးပွားရေးလုပ်နေတာဖြစ်တယ်နေစာလုပ်လုပ်တာမဟုတ်တဲ့အတွက်ကြောင့်မို့စီးပွားရေးလုပ်နေတဲ့သူတယောက်အနေနဲ့သူတို့တွေသိအောင်ပြရမှာဖြစ်တယ်ဒါကြောင့်မို့ဒီနေ့မိတ်ဖုံးဆက်တော့မယ်ဆိုရင်โอเคมิงลาบาบ่ခဏညီလေးပြောလို့ပဲအဲ့တော့သူတို့ဒီဘယ်နေရာမှာနေတာလဲပေါ့ဘယ်နေရာမှာနေတာလဲဘာလောက်ကိုင်းလဲကိုလဲကိုဘွားရဲ့အရာလေးတွေကိုပြောပြပေးမယ်ပေါ့နော်ကိုလဲဘယ်မှာနေတာလဲအဲ့တော့ဒီနေ့ခဏညီလေးပြောလို့ပဲပြောမယ်အဲ့တော့ဒီနေ့ကိုကအေးနေရာမှာတချို့ကတအားနဲ့မှသိချင်တဲ့သူတွေနဲ့ကြုံတက်လိုက်မယ်နော်တအားနဲ့မှသိချင်တဲ့အချိန်ဟိုအချိန်ခါမရောက်သေးတော့အကုန်လုံးသိချင်တဲ့သူတွေရှိတယ်အေးနေရာမှာကိုကစကားဖြတ်နိုင်ဖို့လိုတယ်တချို့ကအေးတယောက်နဲ့ပဲပြောရင်းပြောရင်းပြောရင်းနဲ့တနားကြီးနှစ်နိုင်လောက်ကြာသွားတဲ့အခါကျတော့ကိုတို့အချိန်တွေဟာကုန်သွားစေတယ်နော်အဲ့တော့ကိုကလည်းတအားနဲ့မှပြန်ဖြေလို့မထီဘူးဆိုတော့အဲ့မှာမေးတဲ့မေးခွန်းနဲ့ကိုနဲ့ဟာအလုပ်တွေကြာပြီးတော့ဖြစ်နေမယ်အဲ့တော့ကျွန်တော်တို့ကလူတစ်တယောက်ကိုဂလူတယ်ထဲ့တော့မယ်ဆိုရင်အများဆုံးအချိန်ဒီ5မိနစ်ပဲနော်ဒါကျွန်တော်တို့ရဲ့နီးပြမဆုလိုက်ဝင်လဲပြောတယ်လူတစ်တယောက်ဂလူတယ်ထဲ့မယ်ဆိုရင်5မိနစ်ကနေပို့ပြီးတော့အချိန်မယူနဲ့နော်ဖုံးဆက်တော့မယ်ဆိုရင်အဓိကအရေးကြီးဆုံးချက်ဟုတ်ပြီဒီနေ့Telegram ဆော့ဝဲ3လာ3နေဆိုရင်ကျွန်တော်တို့မှာသင်တန်းဂလူကြီးရှိပါတယ်ဒီဂလူကြီးဟာအခမဲ့သင်ပြပေးတဲ့ဂလူဖြစ်တယ်ဒါကြောင့်မို့ဒီကလူမှာတကယ်ဝင်ရောက်လေ့လာခြင်းနဲ့ဆိုရင်ကိုက Telegram အကောင့်ဖွင့်တဲ့မှာကိုယ့်ရဲ့ကိုပိုင်နာမည်နဲ့ကိုပိုင်မြန်မာနာမည်အခရာလေးထည့်ပြီးတော့ရိုက်ပြပေးပါစကွင်ရှော့အဲဆိုရင်ကလူတွေထည့်ပေးပါမယ်ပေါ့အဲ့တော့ကလူမှာဆိုရင်တော့ဒါညစဉ်ညတိုင်းတင်ပြပေးတယ်နေ့တိုင်းတင်ပြပေးတယ်အဲ့တော့အခမဲ့ခဏဝင်ရောက်လေ့လာလို့ရတယ်ဒါကြောင့်မို့လို့ဒီနေရာလေးမှာအကောင်းဆုံးလေ့လာပြီးတော့မှနားမလည်တဲ့အချက်ရှိရင်ကျွန်တော်တို့ပြန်မေးနော်ဒါကြောင့်မို့အမလိုပဲညီမလေးလိုပဲအကိုလိုပဲညီလေးလိုပဲအကိုမှာကျွန်တော်စီမှာပေါ့ဆက်ဆက်မောအကြောင်းမေးတဲ့သူတွေအနောက်မှာတန်းစီတော့တဘုံကြီးရှိတယ်ညီမလေးတို့ညီလေးတို့ပဲစိတ်ဝင်စားတဲ့သူတွေအများကြီးပဲရှိတယ်ကျွန်တော်ဒီလောက်ပဲเนาะအနောက်မှာညီလေးညီမလေးတို့ပဲအခွင့်အလမ်းလိုချင်တဲ့သူတွေအများကြီးရှိတယ်ဒါကြောင့်မို့ကျွန်တော်ဖုံးချခွင့်ပြုပါအောင်ခင်ဗျာဆိုပြီးတော့ဖုံးချလိုက်ရအောင်
အဆင်ပြေတာနော်အဲ့ဒါဟာဘာကြောင့်လဲအဲ့ဒီချက်ဟာဒီနေ့ကို့မှာဆက်ဆက်မောလက်လုတ်တဲ့သူဟာသူတယောက်တည်းရှိတာမဟုတ်ဘူးကို့မှာအများကြီးရှိတယ်ဆိုတော့သူတို့တပ်ပြီးနဲ့ပြောပြလိုက်တာဖြစ်တယ်အဲ့လိုမျိုးတော့ပြောမယ်ဆိုညကျရင်တော့ပို့ပြီးတော့ဝင်လာတော့မှာဟာဒီနေ့စိတ်ဝင်စားတဲ့သူအများကြီးရှိတယ်ဆိုတော့ဝင်လာတော့မှာအဲ့ဒါပို့ပြီးတော့နော်လိုအပ်တယ်နော်အရန်ရေးကြည့်ပါတယ်အဲ့တော့ဆုံးပိတ်တဲ့နေရာမှာပြောတဲ့စကားကြီးဟာအရန်လိုအပ်ပါတယ်နော်အဲ့တော့ကို့မှာတကယ်တမ်းအများကြီးရှိတယ်ရှိတာမရှိတာထက်တကယ်အများကြီးလဲကိုမိတ်ဆက်ရှာရင်အများကြီးမရှိလာဘူးလားရှိပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့တကယ်တမ်းဆက်ဆက်မောကြောင်းတာဖုံးဆက်ပြီးတဲ့စကားပြောမယ်တနေကုန်လုံးဟာဖုံးပြောတတ်တတ်ပဲနော်တတိကလုံးဖုံးပြောနေရကျွန်တော်ဒါကျွန်တော်ဆိုဒီနေ့ဆိုရင်ဖုံးပြောတာဆိုဒီနေ့ဆိုယုံလာတာဆိုရင်အာတနိုင်ကျော်မှယုံရောက်ဖြစ်တယ်ပေါ့နော်ဒါပေမဲ့မနက်တော့ဆိုမနက်ပိုင်းစီစဉ်ပြောပြီးတော့ဖုံးနေပြောလိုက်တာဆိုရင်ယုံစောစောလာမယ်ရဖုံးပြောတာမပြတ်ပဲနဲ့အေးချိန်ထိရောက်သွားနော်ဒါကြောင့်မို့တကယ်တမ်းပြောမယ်ဆိုအများကြီးပြောစရာတွေမရှိဘူးလားရှိပါတယ်အဲ့တော့ကတော့ကို့မှာတယောက်တည်းမဟုတ်ဘူးဆိုတော့တတ်တည်နေပြတာနော်စီးပွားလုပ်တဲ့သူတွေအများကြီးရှိတယ်ဆိုတော့ပြဖို့တော့တတ်တည်မလိုအပ်ဘူးလားလို့ရတယ်ဒါဟာကလူရဲ့ထဲညမှာပညာယူသွားပါပြန်လုပ်ပါပြန်ပြီးတော့တေချာအသုံးချပါမမေ့နဲ့နော်ကိုယ့်ရဲ့နှုတ်ခါထွက်တဲ့စကားလုံးတွေဟာစိန်လုံးတွေဖြစ်နေရမယ်တန်ဖိုးရှိနေရမယ်နော်ဟုတ်လားနော် Okay အဲ့တော့ဒါတော့ online မှာလောက်တာဖြစ်တယ်ဒီနေ့ကျွန်တော်ယုံွဲတွေပေါ့နော်ယုံွဲတွေမှာအထူးကဒီနေ့ယုံွဲတွေကိုဒါခဏပြောတယ်ယုံွဲတွေကိုလာဖို့တော့မိတ်ဆက်ရမယ့်သူတွေမရှိဘူးလားရှိပါတယ်ယုံခွဲတွေကိုမိတ်ဆက်ရမယ့်သူတွေအများကြီးရှိပါတယ်အဲ့တော့ကျွန်တော်ကိုယ်တိုင်ဆက်ဆက်မောစီးပွားရေးကိုစလုပ်တဲ့အချိန်တော့ဆိုရင်ကျွန်တော်ကဒီထိုင်းနိုင်ငံရဲ့เนาะကျွန်းဖော်ရနောင်းတဲ့နေရဲ့ကျွန်းဖော်မြို့မှာရေခဲစားမှာအလုပ်လုပ်တဲ့အချိန်ဖြစ်တယ်အဲ့ဒီအချိန်မှာကျွန်တော်ကိုယ်တိုင်မိတ်ဆက်တဲ့အခါမှာကျွန်တော်ရဲ့ downline ဟာဘန်ကောက်မှာရတယ်เนาะဘန်ကောက်မှာရတာဖြစ်တဲ့ကြောင့်မို့မင်းကလေးတယောက်ပဲသူဒီနေ့ဆက်ဆက်မောယုံကိုလာချင်တယ်တဲ့လာချင်တယ်ဆိုတော့ဒီဘန်ပေါ်မှာပဲနေတယ်သူကလည်းအဲ့တော့ဟုတ်ပြီဒါဆိုရင်တော့ကျွန်တော်ရဲ့ appline နဲ့ချိတ်ဆက်ပေးမယ်ပေါ့နော်အဲ့ညတွေကဂလူတဲမှာလဲသူ့တခါလဲချိတ်ပေးတယ်မနေ့ကျတသင်းကလေးတွေယုံကိုလာပါဆိုပြီးတော့တခါလဲသူ့ကိုချိတ်ပေးတယ်ချိတ်ပေးတဲ့အခါမှာကျတော့ဟာအဲ့ဒီအချိန်မှာ तू ကလာတဲ့အခါမှာ तू တယောက်တည်းလာတာမဟုတ် तू တငယ်ချင်းမှာပါတယ် तू တငယ်ချင်းကဒီနေ့မဆုနိုင်ဝင်အဖွဲမဟုတ်တဲ့တခြားအဖွဲနဲ့လုံနေတဲ့သူတယောက်ဖြစ်တဲ့သူတငယ်ချင်းကအဲ့တော့အဲ့ဒီနေ့မှာဖြစ်တဲ့ပုံကအရင်တော့ဆိုရင်ကျွန်တော်ဆက်ဆက်မောစားလို့တဲ့အချိန်တော့ဆိုရင်ယုံနေမှာဒီလိုခမ်းမတွေမှာမြန်မာလီစတက်တွေလုံခွင့်မရသေးတဲ့အချိန်အဲ့တော့အလုံးကထိုင်းလူမျိုးတွေပဲလီစတက်လုပ်တယ်မြန်မာလူမျိုးတွေကဘယ်မှာလုပ်လဲဆိုရင်အဲ့ဒီအဝဟိုမကြီးပင်အောက်လေးမှာနော်မကြီးပင်အောက်လေးမှာကျွန်တော်တို့အဲ့ဒီမှာဆိုရင်အလုံးပဲအိုင်ရှဲစာအုပ်လေးတွေလှမ်းပြီးတော့အမြဲတမ်းရှင်းပြလေးရှိတယ်အဲ့ဒီအောက်မှာလေအဲ့ဒီအချိန်မှာသူယုံလာတဲ့အချိန်မှာကျွန်တော် appline နဲ့မယင်မင်းနဲ့ဖုံးတန်တွေပဲ့ပြီးတော့အဲ့ဒီအောက်မှာအဖွဲ့သားတွေအားလုံးကိုကုမ္ပဏီပစ္စည်းဈေးကွက်တွေရှင်းပြပေးနေတယ်။ तू ကအဲ့ဒီအချိန်မှာကျွန်တော် appline တွေကိုဖုံးဆက်တာပေါ့နော်။ဖုံးတွေဆက်တယ်နှစ်ယောက်စလုံးကမယင်မင်းတို့ကလည်းဖုံးတွေအဲ့ရဲထည့်ထားပြီးတော့မသိဘူး။အဲ့ဒီအချိန်မှာ तू ကဘာဖြစ်လဲဆိုတော့ကျွန်တော်စီဖုံးဆက်လာတယ်။ကျွန်တော်စီဖုံးဆက်လာတယ်။အကိုရေးတဲ့အကိုရဲ့ appline ကဒီမှာဖုံးဆက်တာမကင်ဘူးဒီမှာတဲ့ညီမရဲ့တငယ်ချင်းကလည်းသူတို့ဘက်မှာလှုပ်ဖို့အတွက်သူတို့ဘက်မှာအသင်းဝင်ဖို့အတွက်အသင်းခေါ်နေတယ်တဲ့ခီအဲ့ချိန်မှာကျွန်တော်ရေခဲအိတ်ကင်တာပြစ်မပြစ်ချပလိုက်တာအေးဒီနေ့ငါဟာသူ့ကိုတေချာပင်မမဂလူတွေရောက်အောင်ငါမိတ်ဆက်ထည့်ထားတာငါလူလေးငါဂျီဝမ်လေးဟုတ်လားငါကိုယ်တိုင်ထည့်ထားတာသူလေးသူချားလူနဲ့အသင်းဝင်လို့မဖြစ်ဘူးပေါ့ဒါကြောင့်မို့နေရောညီမရေဝင်လို့မရအောင်တော့အဲ့ဘက်မှာဝင်လို့မရအောင်တော့ upline ကိုအခုဖုံးဆက်မယ်အဲ့ချိန်မှာကျွန်တော်လည်း upline ဖုံးဆက်တယ် upline လည်းမကင်ဘူးမယင်မင်းလည်းမကင်ဘူးတို့အားသူတွေရှင်းပြရကြတယ်ဖုံးတန်တွေပိတ်ပြီးတော့အောက်မှာအဲ့ချိန်မှာချက်ချင်းပဲမဆုလိုက်ဖုံးဆက်သွားနော်မဆုလိုက်ဖုံးဆက်မှာအမရေလို့ယုံရှိမှလို့ကျွန်တော်ဂျီဝမ်တယောက်ရောက်နေတယ်လို့အဲ့မယင်မင်းနဲ့ကိုနေရတယ်ဖုံးကင်တာမှာအားလို့ဖြစ်မယ်လို့အဲ့အမနေနဲ့တထွက်ကြိုပေးပါအောင်လို့ဖုံးဆက်လိုက်တယ်မဆုလိုက်အေးတယ်ငါတကြုံမယ် तू ကလည်းပါရသူကယုံကြည်မှာဖြစ်ပေါ်မှာ तू ကယုံကြည်မှာမော်ချစ်ယုံကြည်မှာကိုကဒီဘန်းမော်ယုံမှာတကြုံခိုင်းတာဟာမယ်မဆုလိုက်နဲ့ဆက်ဆက်ခွိတာပဲဒီမှာနော်အစားတွေ့တော့အဲ့ဒါနဲ့အာမဆုလိုက်လဲဟုတ်ပြီတဲ့ငါတကြုံမယ်တဲ့မဆုလိုက်အိမ်မှာ तू အိမ်က तू လက်ချက်တာအော်ပါလက်ချက်တာမော်ချစ်အိမ်မှာထွက်လာပြီးတော့ဈေးကွက်ပလန်ရှင်းပြပြီးတာနဲ့ချက်ချင်းပဲဖုံးဝင်ကင်တော့ဘယ်မှာလဲတဲ့ဘယ်နားမှာလဲယုံမှာနဲ့ငါယုံရှိရောက်ပြီတဲ့အမကြီးအေးရှိမလေးတို့ဆားလားမထိုင်နေတယ်လေလို့သူကပြောတယ်ယုံရှိမလို့အဲ့ဒါအဲ့ဒီဆားလားရှိတာဘန်ဘောရုပ်နဲ့ငါမော်ချစ်မှာတဲ့နေအောင်နဲ့တွေ့မယ်ယမင်းထန်ကလည်းငါဖုံးဆက်အောင်မယ်ဆိုတော့အဲ့ချိန်မှာအဲ့တော့မှသိတာကျွန်တော်ယုံနေအဲ့တော့မှယုံကဟိုဘက်နဲ့ဒီဘက်နဲ့ဆိုတာသိတာအရင်တော့ကျွန်တော်ဒီကိုမရောက်ဘူးဆိုတော့စိတ်ထဲမှာတယုံနေပဲရှိတယုံနေပဲအလုံးစုပြီးတော့နေနေတာထင်တာအဲ့တော့မော်ချစ်နဲ့ဘန်ဘောနဲ့ကိုခွဲပြီးတော့ရှိနေဆိုတာမထင်တော့အဲ့ချိန်တော့မှအဲ့ဒါဂလူတယ်မှမစလိုက်စာရေးတော့မှအဲ့ချိန်မှာစာကြည့်ပြီးတော့မှအပြင်မှာအဲ့တော့မှကျွန်တော် G1 နဲ့မယင်မင်းနဲ့တွေ့ပြီးတော့အသင်းဝင်ဖြစ်သွားတယ်။အဲ့ဒီအချိန်မှာဒီလိုယုံနေကိုလာတဲ့အခါမှာကျွန်တော်စိတ်ထဲမှာအဲ့ဒီတည်းကငါဟာပို့ပြီးတော့ဘန်ကောက်ကိုပြောင်းဖို့အတွက်ပို့ပြီးတော့
ပို့ပြီးတော့ဆုံးမြတ်ချက်တွေခိုင်မာသွားတယ်ပြောင်းဖို့တော့လည်းပြင်ဆင်ထားတယ်အဲ့တော့ဒီနေ့ငါဟာဒီနေ့တနင်္ဂနွေနေ့ဒီမှာဒီနေ့ငါရဲ့ထောင်းလိုက်တွေငါအမြဲတမ်းဒီနေ့အပတ်တိုင်းငါလာနိုင်အောင်ငါဆက်သွယ်မယ်ငါဒီဘန်ဘောရပန်ကောင်းငါပြောင်းမယ်ဆိုတဲ့စိတ်နဲ့အဲ့ရှိမှာပို့ပြီးတော့ခိုင်မာတဲ့ရီမှန်ချက်တွေဖြစ်လာဘာကြောင့်လဲဆိုတော့ အပ်လိုက်နေလို့လေအာကိုတယ်ဒါပေမဲ့အပ်လိုက်နေအာကိုကတည်းကကိုကိုယ်တိုင်ရှိနေတာနဲ့အပ်လိုက်နေနဲ့ဘယ်တာပို့ပြီးတော့ကောင်းလဲမိတ်ဆွေတို့နော်အဲ့တော့အပ်လိုက်ရ25လေးနိုင်လုံးမအားနေဘူးလေနော်အပ်လိုက်မှလူတွေအများကြီးရှိတယ်အဲ့တော့ကိုကလည်းကိုကိုယ်တိုင်ဒီနေ့ခေါင်းဆောင်တယောက်နေနဲ့ရုံးမှရှိနေပုံမလို့အပ်ဘူးလားလို့အပ်တယ်ဒါကြောင့်မလို့ကျွန်တော်ဟာဒီနေ့ရေခဲစက်မှာတလောက်က
လှုပ်ရှင်လို့ပြောင်းလာတာနေစားလို့လှုပ်ရှင်လို့လာတာမဟုတ်ဘူးအဲ့တော့ဒီလိုမျိုးတက်လာခဲ့တာဖြစ်တယ်အဲ့တော့ဒီနေ့နားထောင်နေတဲ့သူတွေအာပြောင်းလာပါလို့ပြောရှင်တယ်ဒီနားမှာအလုပ်တွေအများကြီးရှိရရှာဖွေပြီးတော့ပြောင်းလှုပ်ကြဘာကြောင့်လဲဆိုတော့ကိုတကယ်ပြောင်းလဲရှင်တယ်တကယ်ကိုဒီနေ့ခေါင်းဆောင်ကြောင့်နဲ့အလုပ်လှုပ်ရှင်တယ်ဆိုပြောပြတာပါနော်ဒါဟာကျွန်တော်ရဲ့အတွေ့အကြုံကိုပြောပြပေးတာဆက်စပ်မောစလှုပ်တဲ့အချိန်တော့ဖုံးဆက်တဲ့အခါမှာအာတေချာတော့ချိတ်တယ်ဒါပေမဲ့အလွဲလေးတွေရှိတာကိုပြောပြပေးတာဖြစ်ပါတယ်နော်အဲ့တော့ဒီနေ့ကျွန်တော်ဟာအလုပ်လှုပ်တဲ့အခါမှာဆိုရင်ဒါတော့ကျွန်တော်အဲ့လိုရောက်လာတဲ့အခါမှာစူးစားတယ်အာစူးစားတဲ့အခါမှာအာဒီနေ့ဆက်စပ်မောစီးပွားရေးမှာလှုပ်တယ်ဒါကြောင့်မို့ကျွန်တော်ယုံနာကိုရောက်လာတဲ့အခါမှာတတိချာလှုပ်လှုပ်တယ်အာ online ပေါ်ကနေပြီးတော့ဒီနေ့ရေခဲစားမှာနှစ်လားလှုပ်ပြီးတော့ဒီဘန်ကောက်ရောက်တဲ့အခါမှာအပတ်တိုင်းပတ်တိုင်းကျွန်တော်အဲ့တော့လူတစ်တွေချိန်းနေခေါ်တယ်အဲ့ဒီအချိန်မှာကျွန်တော်တလားထဲမှာပဲ3လအတွင်းပေါ့ brown ဆိုတဲ့ရာသူရရှိခဲ့တာပဲဖြစ်တယ်အဲ့တော့ဒီနေ့အာဒီပုံလေးကတော့ကျွန်တော် brown ရာသူရပြီးနောက်ပိုင်းပေါ့နော် brown ရာသူရောက်ပြီးနောက်ပိုင်းခါခိုဝေးချိန်လောက်ရောက်လာပြီဒါဒီနေ့ကျွန်တော်ဆိုရင်ဒါယုံကိုချိန်းတာပေါ့ဒါတော့ကျွန်တော်အဲ့ဒီမှာတော့ဒါယုံကစားထွက်တဲ့အချိန်ဒါဒီနေ့အာလူတာဖလန်ဆောင်နော်လူတာဖလန်ဆောင်ကျွန်တော်ရဲ့ဂျီဝမ်အခုလည်းရှိနေပါလေညီမနန်းဆန်တာကိုတွားပြီးကြိုးတာဒါပထမအဆုံးတွေ့တဲ့နေ့အပြင်မှာညီမနန်းဆန်တာနဲ့ပထမအဆုံးတွေ့တဲ့ဓာတ်ပုံလေးဒါအဲ့တော့တွားပြီးတော့ကြိုးတာလူတာဖလန်ဆောင်မှာဒါဒီနေ့ယုံလာတယ်သူပထမအဆုံးယုံလာနေတာမခင်ဘုံနဲ့ဓာတ်ပုံတွေရိုက်တယ်ဒါဒီအလေကအင်ကြီးအစိမ်းကလည်းကျွန်တော်ရဲ့ဂျီဝမ်ပဲဒါပေမဲ့ तू ကတော့ပျောက်သွားပြီနော်မလောက်တော့အဲ့တော့ဂျီဝမ်နှစ်ယောက်ပေါ့တခါတည်းလူတာဖလန်ဆောင်မှာကြိုးလာအဲ့တော့ဒီနေ့အလုပ်လုပ်လာခဲ့တာကိုပြောပြပေးတာပါเนาะဒါဗဒောင်းရသူဖြစ်နေပြီအဲ့အချိန်မှာသွားပြီးတော့ကြိုပေးတယ်လူသားဖလန်းဆောင်မှာเนาะပြီးလို့ရှိရင်ဒီမှာနောက်ထပ်တပုံเนาะโอเคเนาะဒါတော့နိုင်သေးပေါ့ဒီမှာเนาะဒါနိုင်သေးတို့ဒါတော့တော့သွားမကြိုထီလာဘူးသူကယုံလာတတ်တာသူကယုံလာတာเนาะဒါယုံလာတာဖုံးဆက်ပြီးတော့ချိန်တာတနင်္ဂနွေနေ့ဆိုယုံလာဖို့သူကခေါ်တာအများကြီးရှိပါတယ်နောက်ထပ်တပုံနော်ဒါတော့အာညီမနှင်းလဲဦးနော်မှတ်မိလားမသိဘူးသူအာညီမနှင်းလဲဦးသိတဲ့သူတော်များတော့ရှိမယ်ဒါတော့ तू ကယုံလာတာထက် तू ကပထမဆုံးဟိုဒီစူလာကနေပြောင်းတော့ညဘက်ကြီးအိမ်ကိုရောက်တာညဘက်ကြီးရောက်တော့မှဒါသူ့တငယ်ချင်းရောမနှက်ကြမှဒါယုံခေါ်လာတဲ့ချိန်ဒါအာဂုံးကြော်တဲ့ဒါဘုမအမှတ်တရရိုက်ထားတဲ့ဓာတ်ပုံလေးဒါပထမဆုံးစားသူရဲ့ချိန်မှာယုံတွေခေါ်လာတဲ့ချိန်တွေမှာရိုက်ထားတဲ့ပုံလေးတွေဖြစ်ပါတယ်နော်အဲ့တော့အာဖုံးဆက်ချိန်ရဲ့ချာမှာအများကြီးလိုအပ်ပါတယ်နောက်ထပ်ဓာတ်ပုံသွားပါမယ်နော်အာဒါဆိုကျွန်တော်နောက်ထပ်အာဒါလည်းညီမနဲ့ဒုတိယအချိန်ထပ်ခေါ်နောက်ထပ်ဒီနောက်မှာကျွန်တော်ရဲ့ G1 တွေပဲဒီမှာလဲအဲ့တော့အာလူသားဖလန်းဆောင်ပါပေါ့ဒါအမြဲတမ်းတော့ကြိုဖြစ်တယ်အဓိကကျွန်တော်ပြောချင်တာလူဖုံးဆက်ချိန်တဲ့အခါမှာယုံတွေကိုခေါ်တဲ့အချိန်မှာမိမိကိုယ်တိုင်လဲရွေးတင့်တယ်ဆိုတာကိုပြောပြပေးတာပါနော်အဲ့တော့လှုပ်ပြီးပြီလားမသိဒီနေ့လူတက်တွေတက်ကြိုဘူးလားဒီနေ့ဖုံးဆက်ချိန်တဲ့အခါမှာကြိုလားတက်ကြိုလားတစ်ခါမကြိုဘူးတဲ့သူလက်လေးထောင်ပါအောင်လူတက်တစ်ခါမှတော့မကြိုဘူးတဲ့သူလက်လေးထောင်ပေးပါအောင်အော်တခါတော့မကြိုဘူးပေါ့နော်ဖုံးပြီးအဲယုံပါမယ်ထိုင်စောင့်တယ်ပေါ့နော်ကျွန်တော်တော့တကယ်ပြောတာဒီဘန်းဘောမလာခင်ကျွန်တော်ဒီဆမဲတန်းမှာနေတော့ဖလန်းဆောင်မှာနေတော့ဆိုအမြဲတမ်းအပတ်စဉ်အပတ်တိုင်းလူသားဖလန်းဆောင်မှာအမြဲတမ်းလူပြစ်အမြဲတမ်းကြိုရတယ်နော်အမြဲဒီလူသားဖလန်းဆောင်မှာဒီမှာကားဆောက်တဲ့နေရာဆိုအောင်တိလိုက်မယ်နော်နံပါတ်1ကားလေးစီလာလိုင်းကားစီလာနေရာဆိုအမြဲတမ်းလူပြစ်တွေအမြဲတမ်းကြိုတယ်ညာဘက်ဆိုအာဖုံးနေစက်ရင်မင်းမကြိုက်ဘူးလေးလာမယ်လူသားဖလန်းဆောင်ရှိမှာနော်မနက်9နိုင်ခွဲဆုံကြမယ်ယုံစိန်နိုင်ဖွေတဲ့ယုံစောစောရောက်အောင်အမြဲတမ်းနေ့တိုင်းအလုပ်လုပ်တယ်ပေါ့နော်ဒါအမြဲတမ်းလုပ်ထားတယ်နေ့တိုင်းလုပ်ထားတဲ့အခါမှာတပတ်ဆိုတဲ့အချိန်ရောက်တော့ဘာဖြစ်လဲကျွန်တော်တို့လူတွေအများကြီးမလာဘူးလားပတ်စင်လာတယ်အဲ့တော့ကိုဟာဒီနေ့အလုပ်လုပ်တဲ့နေရာမှာဖုံးဆက်ချင်းနေဆိုတဲ့နေရာမှာကိုဒီနေ့ဒီလောက်လေးပဲနည်းနည်းပါးပါးပဲကိုပြောနေရမှာမဟုတ်ဘူးယုံကိုလာနိုင်တဲ့သူတွေကိုလည်းကိုမိတ်ဆက်နိုင်ရမယ်အဲ့တော့အဓိကအရေးကြီးဆုံးအချက်ကနော်အတိကအရေးကြီးဆုံးအချက်ကဘာလဲဆိုတော့လေတော်တော်လိုအပ်တဲ့အရာကကျွန်တော်တို့ဟာအလုံးလုံးတဲ့နေရာမှာအများကြီးလိုအပ်တဲ့အချက်ကလူတက်ကိုဒီနေ့အွန်လိုင်းမှာလည်းများများရှိရမယ်အပြင်ကိုလာတဲ့သူလည်းများများမလိုအပ်ဘူးလားလိုအပ်တယ်အဲ့တော့အပြင်ကိုများများလိုအပ်တယ်ဆိုကျွန်တော်တို့ဒီနေ့မိတ်ဆက်တဲ့နေရာတွေမှာဆိုရင်
Nang a jana white let two powder, two powder lime. Dime, Jolio Lade downline delay, Lu Adesso in Toronto Hadidi, Amya Api, the Bangamu, Ninaga, a pay the Gludima, Mimia, Libido, Kulan Pay, so you know, Amya Lame, come here. Lopi Jala, Madu. Lopi Jala, did you know, Ditam Yamado, AIS to one, Tomu Sinkadon Yamali, to Abida Mesa Pijala. Maybe some people, no? Mesa Pieta to the Shilam deal. She jalame, not as we know the jarcolo, Amyai la jalame, not the little Nina, she dead to this, no, Totomia, la jalame, or Daro, Codine, Coye, oh no, baby, Losa, Mubama, Moody Valle, Codine, Blouti, Nemia Satuele, Blouti, Gomia, Ponsa, Chainless, whatever, Mamudi, eh, and I don't know, Nazi, go Lolo Tati, the Ningani, the better Bama, Louis, Miamia, Lalame, come out, and oh, Daha, Chanoko, eh, Malokello, no. เต็มญาณมาหมดบ่าวตะเกะลุกแค่ได้ญาติหลาพี่เต็มญาไปดาဖြစ်ပါတယ်ตะเกะลุกแค่ได้อปัตตัยปัตตัยอเมเรลูติติขอลาเดอปัตตัยปัตตัยลูติติขอลาเดดาหาเอละမျိုးลุกลาနိုင်ခဲ့လို့လဲအပတ်စဉ်ပတ်တိုင်းဒါဟာတခြားလူတွေတပုံပြီးတော့ဓာတ်ပုံတွေတော့ထည့်ရင်ဆက်လိုင်းပုံတွေတအားများများသွားမှာဆိုဓာတ်ပုံတွေတော့မထည့်တော့တာဓာတ်ပုံတွေညောင်းတော့ဓာတ်ပုံအဟောင်းအများကြီးပဲတော့ပြန်ကြည့်တဲ့ခါမှာတော်တော်များများလုတ်ခ
များစုလာလို့လွယ်တဲ့နေရာဖြစ်တဲ့ဗန်းမောစီရှိမယ်လူများလာလို့တတ်တယ်နော်ပြီးရင်လူသားဖလန်းဆောင်လာလို့တတ်တယ်ကိုလည်းတက်ကြွရတာမနီးဘူးလားဒါတော့ဒီဗန်းမောတခွင်ရလူတွေပြောပြတာနော်ပြီးရင်ဓမောပန်းခဲလူတွေလာမနီးဘူးလားနော်လူများတိတဲ့နေရာလေဒီရှာတော့ဓမောပန်းခဲကိုမကြောက်ဘူးလားမသိဘူးတက်ကြွဘူးကသူတို့ကိုယ်တိုင်ပါဓမောပန်းခဲရပါလဲမသိဘူးလားတိလားဓမောပန်းခဲကိုလေနော်အဲ့တော့ဓမောပန်းခဲဆိုပါလေပေါ့လူသစ်တက်ကြွဘူးနေတာကိုလည်းမသိဘူးပြင်းနော်အဲ့တော့ဓမောပန်းခဲရှိတယ်ဒီမှာလူသစ်တွေကိုချိန်တဲ့အခါမှာနင်းနီးလေးပဲနော်ကိုကားစီးဝါးရင်လိုင်းကားလေးစီးခုနှစ်ဘက်ပဲအကုန်တယ်နော်လူသစ်တက်ကြွရတာမလွယ်ဘူးလားလူသားဖလန်းဆောင်ကိုချိန်မယ်ဆိုလည်းမလွယ်ဘူးလားဘန်းမောစီးကိုချိန်မယ်ဆိုတက်ကြွရတာလည်းမလွယ်ဘူးလားဘဲကိုချိန်ချိန်ကားကားခုနှစ်ဘက်တည်းကြီးပဲနော်အဲ့တော့ဒါဟာအလုံးလုံးလွယ်တဲ့ညာပြောပြတာပါဟုတ်လားဒီနေရာကိုဓာတ်ရိုက်တော့လာခိုင်းဖို့ဆိုတခါကျရင်လာရတာခက်တယ်လေဟုတ်လားဒေါင်းလိုင်းကြောက်လူတစ်တယောက်ယုံလာမယ်တက်စီက400ကုန်မယ်500ကုန်မယ်နောက်တစ်ပတ်သူလာချင်အောင်မလားယုံကိုဒါဆိုကိုကလိုင်းကစီတက်အောင်သင်ပေးရမှာလေဟုတ်ရဲ့ဟုတ်လားတက်စီကကြီးပဲကိုကပေးနေရမယ်ဆိုရင်ဟာအသွားပြန်ပဲ600လောက်ကုန်ဆိုနောက်တစ်ပတ်ကျရင်ယုံမလားချင်တော့ဟုတ်လားကားကမပေးနိုင်တော့ဘူးလေဟုတ်လားကိုယ်ကလာများတယ်လေဒါကြောင့်မို့လိုင်းကားစီးတက်အောင်ကိုကပြောပြချိတ်ဆက်ပြီးတော့ကိုယ်ရဲ့နီးစက်ရနေရာလေကိုသွားပြီးတော့ရုံးတက်ကြွလာတယ်ဆိုပို့ပြီးတော့မကောင်းဘူးလားဒါဆိုကျွန်တော်ဘာလုပ်ရမလဲတနင်္ဂနွေနေ့ကဘာလုပ်ရမှာလဲအဲ့ညာကစောစောထားရမယ်ဟေးဟေးဟေးနော်တနင်္ဂနွေနေ့ကအဲ့ညာစောစောထားရမယ်နော်အဲ့နေရာမှာလားမဟုတ်ဘူးတနင်္ဂနွေနေ့ကတို့ဒီအဲ့ညာကစောစောစီးထားပြီးတော့လိုက်ကြိုဆိုပေးရမှာဖြစ်တယ်ဟုတ်လားကိုရဲ့စီးပွားရေးကဒီနေ့ကောင်းနေဆိုကိုဒီနေ့လူများကိုလိုက်ပြီးတော့မပေးရဘူးလားပေးရပါတယ်တနင်္ဂနွေနေ့ဟာယုံလာနောက်ကြလို့မရဘူးเนาะကျွန်တော်ဒီနေ့မျက်နာတွေအကုန်မှတ်မိတယ်ဘယ်သူတွေလာနောက်ကြလဲဆိုတာเนาะအဲ့တော့အဲ့လိုမျိုးလေးမဟုတ်ပါဘူးကိုဒီနေ့ဆော့ဆော့လေးသွားပြီးတော့ကြိုပေးမယ်เนาะဒါဟာအရေးကြီးဆုံးအချက်ဖြစ်ပါကျွန်တော်ဆိုတနင်္ဂနွေဆိုဟာမနေ့ဆိုရင်ဒါအစိုးရထားပြီးပါじゃဘယ်သူတွေလာမှာလဲဘယ်သူတွေလာမှာလဲဟာဒီနေ့ကိုကိုယ်တိုင်ရုံးကိုအမြဲတမ်း10နာရီမထိုးခင်အမြဲတမ်းအခုဆိုရင်ဒါ9နာရီ50ဆိုရုံးရှိရောက်နေပြီကျွန်တော်အဲ့တော့ဒါဟာအဓိကဆက်ဆံမော်စီပါတနင်္ဂနွေနေ့တွေဟာကိုယ်အလုံးလောက်ရမယ့်အရာတွေဖြစ်တယ်เนาะဒါဒီနေ့အလုံးတူတူအလုံးလောက်ဖို့အတွက်ဖြစ်ပါတယ်ဒါကြောင့်မို့ဒီနေ့အလုံးလောက်ပါလို့ပြောချင်ပါတယ်ဒီချက်လေးမှာเนาะအဲ့တော့စလိုင်းနောက်တစ်ပုံသွားမယ်အဲ့တော့ဒီလာတော့မနှက်ပြင်လီစတက်အတွက်ပေါ့မနှက်ပြင်လီစတက်အတွက်ကျွန်တော်တို့တွေကြော်ညာထားပြီးလားခင်ဗျဝမ်ဘလော့ဂျာမှာကြီးရှိတဲ့မိတ်ဆွေများအားလုံးလက်တာမနှက်ပြင်ကြရင်ဝင်လို့ရတယ်အားလုံးဒီနေ့အပြင်မှာရောက်ရှိရသည်မနှက်ပြင်လူတစ်တွေလာမဲ့သူလက်လေးထောင်ပေးပါအောင်ကိုယ့်အဖွဲကလူတစ်တွေလာမဲ့သူတွေမနက်ပြန်လာမဲ့သူတွေလက်လေးထောင်ပေးပါဦးမနက်ပြန်ကိုရဲ့ထောင်လိုက်ဒီရုံးမှာဟာလီဇက်ခန္ဓာလာမဲ့သူတွေလက်လေးထောင်မယ်လေလက်လေးထောင်မယ်ကိုရဲ့လူတစ်တွေဟေးအခုလက်ရှိမှာမရှိပေးမရှိသေးပေမဲ့ဒီနေ့ကိုရဲ့လက်နဲ့ပညာသင်ပြီးလို့ရှိရင်ဟုတ်လားအခုပညာသင်ပြီးလို့ရှိမရရအောင်ရှာမယ်ပြီးတော့ခေါ်လို့မရဘူးလားဟေးအဲ့လိုလုံးစားပါမရှိရှိအောင်လုပ်မယ်လေဟုတ်လားအဲ့ဒါကျွန်တော်နီးပြမဆက်လိုက်ဝင်ရမရတဲ့ဟာမရရအောင်လှုပ်တတ်တဲ့ plan ကိုတည်ဆောက်ထားတာဖြစ်တယ်မိတ်ဆွေတို့ဟုတ်လားအဲ့တော့ဒီတတင်းကနေနေပါဒီကိုမရှိသေးဒီဒီတင်နန်းပြီးလို့ရှိမရရအောင်ကိုဖုံးဆက်မယ်လေရမယ်ဟုတ်လားမရနိုင်ဘူးလားရတယ်ကိုမလှုပ်ရသေးလို့ကိုဖုံးမဆက်ကိုမရှာဖွေရတယ်လို့ဟုတ်တယ်ဟုတ်လားဒါကြောင့်မို့ဒီဗနက်ပြင်ကြားရတာလူတိထက်ဒီရုံအပြည့်ဒီမှာရှိတဲ့ခုံနော်ခုံအလုံးကြီးတာအလုံး300ကျော်400နီးပါးရှိတယ်အဆက်အမခန်လား
阿妈 看, 看比看来空气比变这么多的，喏，好了，阿先别了喏，别了，大家都老老话没家的，别的，喏，这个业绩中啊，第一礼拜啊，那个女的是啊，第一礼拜用的，拉的边，比如拉的边，比如用哪来的，喏，拉的边边，拉的边边，比如没个玻璃那边搞嘛，喏，没好布喏，啊，这个啊，你呢，过下你呢，老老的娘嘛，过过过的呢，压力是要老吧，喏，好了。 ภาวะเราย้ายเลี้ยงสิ่งเหล่านี้ส่วนกูว่าย้ายเลี้ยงมาเว้ยเนาะแต่ที่ก็ยี่จีโซ่อาเชียพี่บาร์เลยพี่ดูสิถ้าแบบมองยงพี่เด็กน้องแท้ท่านนั่งกันเดี๋ยวมาโยนี่ถ้าช้าโยนี่ไม่ใช่หรอใช่เลยนะสุดท้ายโยนี่ใช่ไหมชมพูที่โยนี่ใช่ไหมยงเว้ยนั่นสัตว์ตัวโยนเอาใช่เลยนะเนี่ยมาเก่าตอนนี้ใช่เลยโยนี่บ่เนาะกูที่นี่ใช่สับไปรู้ยาบาร์เนาะเชื่อมาโยนี่ใช่เด็กก็ลงไล่ไปเนาะพงสับไปเนาะกูตอนนี้ตัวเต่
ဒီအခုတည်းချိတ်ဆက်ဖို့မလိုအပ်ဘူးလားမလေးရှားရုံးမှာဒီကျွန်တော်တို့ရဲ့အထက်မှာနော်ဒါမဆူလိုင်ဝေရဲ့နဝအောက်ထဲကနေမှဆက်ဖိုင်ယာရာသူရှင်ကိုနေထက်လင်ဟိုးမလေးရှားမှာဒိုင်မွန်မွေးထုတ်ဖို့တော့ရောင်းနေတာဖြစ်ပါတယ်မေဆိုတော့ဒီနေ့ကိုယ့်ရဲ့လူတင်နဲ့ကိုအနေထက်နေတာချိတ်ဆက်ထားပေးပါသေးကြတဲ့ကိုယ့်လူတင်ဆက်ဆက်မော်စီဘက်မှာကြံကိုကြံပါမယ်ခင်ဗျကိုတားလည်းပြောက်တော့ကလိုချင်တာလားလိုချင်ဘူးဟုတ်လားကြံတော့လိုချင်တယ်ဒါဆိုဒီနေ့အခုဒီညတော့တို့မှာအိစပိုင်ဘွဲဒီညစုပေးဘွဲဒီညတော့ဒင်နာဘွဲစားတောင်းနေတော့ပဲအခုလောက်ဆိုရင်နော်အဲ့တော့မနှက်ပြန်တတ်တာတို့တမီကုံလုံးအားတဲ့ယုံနေမှာလေဟုတ်လားမလေးရှားယုံမှာတော်ဖို့တော့ချိတ်ဆက်ပေးပါဟုတ်လားမြေပုံတွေစားဖြစ်ရုံခွဲတွေကနိုင်ငံတကာအကုန်ရှိတယ်ဒါပေမဲ့တို့မြန်မာနိုင်ငံသားအများစုကမလေးရှားစင်ကာပူအကုန်လုံးမရှိဘူးလားရှိပါတယ်ဟုတ်ကဲ့ပါเนาะဒါမလေးရှားရုံဖြစ်ပါအပတ်စဉ်ပတ်တိုင်းမလိုအပ်ဘူးလားလိုအပ်ပါတယ်เนาะနောက်ထပ်တရုံဖြစ်တဲ့ဒီမှာမနှက်ပြန်မနှက်ပြန်မနှက်ပြန်စင်ကာပူရုံမှာကျွန်တော်တို့ရဲ့နီးပြမတ်စလန်ဝင်တနေအကုန်လုံးရှိပါမယ်ခင်ဗျဘုရားကြောင့်ညာထားလဲကိုရဲ့ဖွဲ့အလူတွေကိုတကယ်ကြီးလားကြောင်ညာထားလားဖုံးဆက်ချိန်ထားလားမဆူလိုင်ဝင်းနဲ့ချိန်ထားပြီးတော့မဆူလိုင်ဝင်းနဲ့ချိန်တာမဆူလိုင်ဝင်းကျွန်တော်တို့ဒေါင်းလိုင်းလာမယ်နော်ပြောပြထားပြီလားဘသူသွားမယ်မင်းပြန်ကိုယ့်ရဲ့ဒေါင်းလိုင်းတွေဘသူသွားကြမှာလဲတိတိကျကျပြောပါဖယ်နေရောက်တရားဟမ်နော်အခုစင်ကာပူဝါလူတွေကြည့်နေတဲ့သူတွေပါလားမသိပါရဆိုတော့ဒါဒီနေ့သေးကြတယ်ကိုယ့်ရဲ့ဒေါင်းလိုင်းတွေကိုအမြန်ဆုံးဖုံးဆက်ပါမနှက်ပြန်ဟာဒီနေ့သေးကြတယ်နေ့စားအလုံးနားရပါစေသေးကြတယ်ကျွန်တော်တို့ဟာသမင်းငတ်မာကိုမကြောက်ပါနဲ့ပညာငတ်မာကိုကြောက်ပါဟုတ်လားဒါဟာအရေးကြီးဆုံးအချက်ဖြစ်သွားတယ်ဘာကြောင့်လဲကုမ္ပဏီပိုင်ရှင်နဲ့လည်းမနှက်ပြန်တွေ့ရမယ်လေဟုတ်လားကုမ္ပဏီပိုင်ရှင်နဲ့တွေ့မယ်အစ်ပိုင်ပွဲလည်းဖြစ်တယ်ဟာမဆူနိုင်ဝင်းကိုလည်းရုံးမှာမနှက်ပြန်ကြိုင်စင်ကာပူရုံးမှာရှိနေမှာဖြစ်တယ်နော်ဒါတရားမလိုအပ်ဘူးလားလိုအပ်ပါတယ်ကိုကတည်တည်လေးပဲထင်တည်တည်လေးပဲဖြစ်မဆူနိုင်တည်တည်လေးပဲဖြစ်သွားတာပေါ့နော်ကိုစိတ်ထဲမှာနော်အကြီးမြင်အကြီးဖြစ်မယ်နော်ကိုယ့်ရဲ့တန်ဖိုးပေါ့ကိုယ့်ရဲ့တန်ဖိုးထားတဲ့ပုံမှာရလက်ပို့ပြီးတော့ရရှိလာမှာဖြစ်ပါတယ်နော်အာလိုအပ်တဲ့ပိုင်းလေးဖြစ်ပါတယ်အာဒါကဘာပုံလဲဩရောက်နေပြီဩပုံလေးသေးပုံထည့်ပေးတာနော်စင်ကာပူရောက်ပြီတဲ့မဆူလိုက်နော်စင်ကာပူရောက်နေပါပြီတဲ့နော်အဲ့တော့ဒီမှာနာစလိုက်ပုံဒါတော့ဆပ်ပလိုက်ပဲနော်ဒီမှာစင်ကာပူရောက်နေပါပြီမဆူလိုက်ဝင်နော်အဲ့တော့ကိုယ့်ရဲ့ထောင်းလိုက်တွေကိုတွေ့ခိုင်လို့မရဘူးလားရတယ်နော်မဆူတိုင်ဝင်ရောက်နေပြီဒါတည်းစင်ကာပူနိုင်ငံမှာ Facebook မှာတင်ထားပွားပြီလွန်ခဲ့တဲ့9မိနစ်တာတင်ထားတာနော်ခဏပဲတင်ထားတာအဲ့တော့ post အပြူဖြစ်ပါလေလန်လန်ဆဆနော်အသက်ဆဆဖြစ်ပါလေအသက်ဆဆဖြစ်ပါလေနော်ခဏပဲတင်ထားတာဖြစ်ပါလေနော်အဲ့တော့ okay ပါအဲနောက်ထပ်တဲ့ပုံထပ်သွားမယ်အဲနောက်ထပ်ဒီမှာကျွန်တော်တို့တွေ promotion ပစ္စည်းတွေဝယ်ဖို့အတွက်နော် promotion ပစ္စည်းဝယ်ဖို့အတွက်ဒီနေ့ကျွန်တော်တို့တွေဖုံးဆက်နေကြလားအခုဆက်ကြလားခင်ဗျာဆက်ကြလားဆက်ကြလားဟုတ်လားဒါဒီနေ့တရက်ရယ်မနှက်ဖြန်တရက်ပဲခြံပြီးမတက်ဘူးလားမိတ်ဆွေတို့အရင်တန်ပါတယ်13,500နဲ့ရှယ်ယာဝင်အကြီးစားဖြစ်ခွင့်ရမယ်အခွင့်ရေးဒါတွေကကျွန်တော်တို့ဒီချက်ပို့ပြီးတော့တခြား promotion သေးသေးလေးလည်းရှိသေးရယ်နော်အောက်မှာဓာတ်ပုံတွေရိုက်သွားပါတက်ပြန်ပြီးတော့ပို့မှုကြောညာပါပြန်ပြီးလှုပ်ပါအဲ့တော့ one project မှာကြီးစုတဲ့မိတ်ဆွေများကလည်းဒီနေ့ကိုယ်ဒီရှယ်ယာပိတ်တဲ့မှာ14,000ကျွဲနော် 15,000 ပေါ့1000ကျွဲပေါ့နော် 14,500 1000ကျွဲအကုန်မခံရှင်ဘူးဆိုဒီနေ့ဒီတရက်တွင်တဲ့မှာပတ်စံ13,500နဲ့ရှယ်ယာဝင်အကြီးစားပိတ်ရမယ်အခွင့်ရေးဖြစ်ပါတယ်မိတ်ဆွေတို့ဟုတ်လားဒါကြောင့်ဒီနေ့ဒီရလေးမှာကျွန်တော်တို့အနေနဲ့မြန်းများလေးပုံပို့ပြီးတော့တိုက်တွန်းပါနှိုးဆော်ပါတေးကြတဲ့ပစ္စည်းဒီတန်းမှာပါတဲ့ပစ္စည်းရဲ့အားသာချက်တွေကိုဒီနေ့ဒီညမသိဘူးဒီညပြန်အညွှန်းဖတ်ပြီးတော့ဒေါင်းလိုင်းတွေလာလိုက်ပြောပြတော့ဟုတ်လား
ဟောအရေးကြီးတယ်နော်ဟာပစ္စည်းအားကောင်းတယ်ကောင်းတယ်ဟာဘာကောင်းလို့ကောင်းမှလည်းမသိဘူးကောင်းနေတာပဲဆိုသူများမဝယ်ဘူးသူများရှေ့ရမယူမဝင်မနေမယ်အဲ့တော့ဟာအခွင့်အလမ်းလည်းမြင်အောင်ပြောမယ်ပစ္စည်းရဲ့အားသာချက်လည်းကိုပြောပြမယ်မလို့အပ်ဘူးလားလိုအပ်ပါတယ်ဒါဟာဆက်တွေ့ရမယ့်အလုပ်တွေဖြစ်ပါတယ်တကယ်အရေးကြီးဆုံးလုပ်ရမယ့်အချက်လေးတွေဖြစ်ပါတယ်နော်အဲ့တော့ဖုံးစပ်ဖို့အတွက်မမေ့ပါနဲ့နော်ဒီတိုင်းလေးပဲပုံလေးပို့လိုက်တယ်ပြီးသွားပုံသေးလေးပဲပို့လိုက်တယ်ပုံခေါင်းဆောင်ကျွန်တော်ကအမြဲတမ်းစာကြီးဖြစ်ပါတယ်ရေးလိုက်တဲ့အခါ copy လေးကူကူပြီးပို့ကြတယ်နော်အဲ့တော့အဲ့လောက်နေပဲရလဲရနိုင်လားမရနိုင်ဘူးနော်ကိုကိုတိုင်းနေနားလဲအောင်ရှင်းလင်းအောင်ဒီနေ့အိစက်ကတိရဲ့တန်ဖိုးတွေကိုကိုတိုင်းရှင်းပြမယ်ဆိုရင်မလိုအပ်ဘူးလားအိစက်ကတိပိတ်ရဲ့တန်ဖိုးကဘာလို့ရှင်းပြရလဲဒေါင်းလိုင်းလူတစ်ကိုအိစက်ကတိပိတ်စီခြင်းဘာလို့ပြောပြရမှာလဲအိစက်ကတိရဲ့တန်ဖိုးဟာဘာလဲအိစက်ကတည်းကတန်ဖိုးကမိမိကိုယ်တိုင်ပဲဟုတ်လားမိမိကိုယ်တိုင်ဘာကြောင့်အိစက်ကတည်းပိတ်ခဲ့လဲဆိုတဲ့အကြောင်းမပြောပြတတ်ဘူးလားမပြောပြတတ်ဘူးလားဟုတ်လားမိမိကိုယ်တိုင်ပဲအိစက်ကတည်းကတန်ဖိုးကိုယ်ကိုယ်တိုင်ဘာကြောင့်အိစက်ကတည်းပိတ်ခဲ့လဲဆိုတာကိုမျက်ရည်ပေါက်ပေါက်ကြအောင်ပြောပြခြင်းတဲ့အဲ့ဒီတောင်းလိုက်တခါတည်းအိစက်ပိတ်သွားလိုက်မှာဟုတ်လားအရေးကြီးဆုံးအချက်တော့ဒါအာအိစိပိတ်ပါပိတ်နော်ပိတ်နော်ပိတ်နော်ဟိုမတ်တယ်လေးအတန်တယ်လေဘသူပိတ်မှာမရဘူးနော်အခွင့်လမ်းမြောင်ရှင်းပြတကယ်တိတိကျကျပြောပါအရန်ရေးကြည့်ပါလေနော်အတန်ဘိုးဆိုတာမိမိကိုယ်တိုင်ကစားဘာကြောင့်ဒီစီးပွားလှုပ်ခဲ့တာလဲနော်ဒါဟာအမြန်လှုပ်ရမယ့်အချက်အခုဒီရပြန်အခုချက်ချင်းလှုပ်ရမယ့်အချက်တွေဖြစ်ပါလေလှုပ်နိုင်လားအဲလှုပ်နိုင်တယ်နော်လှုပ်နိုင်တယ်မှာအရှိမဖင်ကြွနေပြီနော်လှုပ်ဖို့တော့နော်အမြန်ထားဖို့တော့အဲဟုတ်ပြီအဲ့တော့နောက်ဆုံးတစ်ချက်ကဒီနေ့ကျွန်တော်တို့ဒီကိုယ့်ရဲ့ downline တွေအခုနားတော့နားထောင်နေဒါပေမဲ့ဒီ work home project ကိုမဝင်ရသေးတဲ့သူတည်တည်ချာချာစစ်ပါနော် work home project ကိုမဝင်ရသေးတဲ့သူတွေဆိုရင်တည်တည်ချာချာစစ်ပြီးတော့ထည့်ပေးပါခင်ဗျနော်ဒါဟာအရေးကြီးဆုံးချက်ဖြစ်ပါတယ်ဒီ work home project ကဒါဒီနေ့နိုင်ငံတကာကိုယုံကြည်မှုပြည့်ဝတဲ့ဒီနေ့ကျွန်တော်တည်တည်ချာချာနည်းစနစ်တွေကိုမှန်မှန်ကန်ကန်သင်ပြပေးတဲ့နေရာတစ်ခုဖြစ်ပါတယ်တပတ်မှ၄ရက်လိုက်ဆုံးလွှဲပြီးတော့သင်ပြပေးတာဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့အဖွဲ့မှာမဝင်ရသေးတဲ့သူတွေရှိလားရှိတယ်နော်ဒီညအယောက်20ပြည့်အောင်ထဲမဲ့လူလက်လေးထောင်ပေးပါအောင်ကိုယ့်ရဲ့အဖွဲ့ကလူတင်အယောက်20ပြည့်အောင်ထဲမဲ့ဆိုတဲ့သူတွေလက်လေးထောင်ပေးပါအောင်ရှိလားယောက်20ဒီညမသိဘူးဒီညရအောင်လုပ်မယ်မသိဘူးသူမသိဘူးရအောင်လုပ်မယ်မသိဘူးဖြစ်အောင်လုပ်မယ်မသိဘူးဘာဖြစ်ဖြစ်မရရအောင်လုပ်မယ်ဆိုတဲ့စိတ်နဲ့ရအောင်လုပ်ပါဟုတ်လားလူကြောင်ရအောင်လုပ်မယ်ဆိုတဲ့စိတ်ရှိပါရင်မရရအောင်လုပ်တာဟုတ်တယ်ဟုတ်လားအဲ့ဒါကကိုယ့်ရဲ့ရည်မှန်းချက်အရင်ရေးကြည့်ပါတယ်နော်ဒါမှမဟုတ်ဒီနေ့ one project မှာဒါထည့်ပါနောက်ဆုံး slide ပဲဖြစ်ပါတယ်ဒါတော့ဒီကျွန်တော်သူတစ်ပါးရှိမှအရင်ရောက်ရှိနေတဲ့တင်ဟာလမ်းပိတ်နေတဲ့သူမဖြစ်စေဘဲနဲ့လမ်းပြသူဖြစ်အောင်ကြိုးစားပါတဲ့နော်အဲ့တော့ဒီနေရာမှာအထူးကရေးကြည့်ဆုံးချက်ကကျွန်တော်တို့ဟာအလုံးလုံးတဲ့နေရာမှာမိမိဟာရောက်လာတဲ့သူတယောက်အနေနဲ့ကိုယ့်ကိုယ်ကိုစံပြတယောက်အနေနဲ့ခေါင်းဆောင်ဖြစ်အောင်ကြိုးစားဖို့ပဲလိုပါတယ်နော်စံပြတယောက်ဖြစ်ဖို့အတွက်သာစံပြခေါင်းဆောင်ဆိုတာအပြင်းကြီးတဲ့သူဟာစံပြဖြစ်နိုင်လားမဖြစ်ပါဘူးဟုတ်လားဇွဲလုံးလောက်ဝီဒီယိုရော့နေတဲ့သူဟာဟုတ်လားစံပြဖြစ်နိုင်လားမဖြစ်ပါဘူးအဲ့တော့ဒီနေ့ကိုဟာလူအများလေးစားအားကြရတဲ့စံပြခေါင်းဆောင်တယောက်ဖြစ်ဖို့အတွက်ဆိုရင်ကိုဟာအမြဲတမ်းဟုတ်လားအရှေ့အရောက်နေပြီးတော့လမ်းပိတ်နေတဲ့သူမဟုတ်ဘဲနဲ့လမ်းပြတဲ့သူဟုတ်လားလမ်းပိတ်တဲ့သူလမ်းပြတော့ဥပမာဘာနဲ့သူလဲလမ်းသွားလို့ရှိရင်လေကိုရဲ့ရှိမှာဟုတ်လားကားရစီယာမတော်ဘဲနဲ့ပိတ်နေတယ်ဆိုရင်ကြိုက်လားအော်အဲ့ဒီကားကမေတ္တာပို့တော့တာပဲနော်ဟုတ်လားကားပိတ်နေတယ်ဆိုရင်လေမေတ္တာပို့တာပဲတကယ်လို့အဲ့ဒီကားဟာကိုယ့်ရဲ့ရှေ့မှာသူဟာကိုယ်သွားချင်တဲ့နေရာကိုဟုတ်လားလမ်းပြခေါ်ဆောင်သွားဆိုအဲ့ဒီကားကိုယေရှုမတင်ဘူးလားယေရှုတင်တယ်အဲ့ဒီတိုင်းပဲဒါဆိုကိုကဘယ်လိုကားမျိုးဖြစ်ချင်တာလဲပေါ့ဟမ်လမ်းပြခေါ်ဆောင်တဲ့သူဖြစ်အောင်ကြိုးစားမယ်ဒါကြောင့်မို့အဲ့လိုလမ်းပြနိုင်ဖို့အတွက်ဆိုရင်နောက်ဆုံးမှာခံစားချက်နဲ့ရည်မှန်းချက်ပဲနော်အဲ့တော့ခံစားချက်နဲ့ရည်မှန်းချက်ကိုခွဲခွဲခြားသိဖို့လိုပါတယ်လူတွေဟာခံစားချက်နဲ့အလုံးလုံးတယ်ဆိုရင်ဘယ်တော့မှမအောင်မြင်နိုင်ပါဘူးအဲ့တော့ရည်မှန်းချက်နဲ့ဒါအလုံးလုံးပါခံစားချက်ဟာလူတိုင်းမှာရှိပါတယ်လူတိုင်းခံစားတတ်တဲ့အတဲနှလုံးဆိုတာပါပါတယ်တို့တော်များလည်းအဲ့ဒီခံစားချက်တွေဟာစိတ်ထဲကြားတဲ့ဟာလည်းခံစားချက်ပဲဟုတ်လားပျော်ရွှင်တာလည်းခံစားချက်ပဲအဲ့ဒီညမှာလူတွေဟာစိတ်ကြားစရာနဲ့ကြုံလာတဲ့စိတ်ညစ်စရာနဲ့ကြုံလာတဲ့မိသားစုရေးတော့တငယ်ချင်းရေးပေါင်းသင်းရေးအလုံးယုံကရေးပတ်စပို့ရေးအရေးပေါင်းများစွာအဲ့ဒီအရေးရေးနဲ့ကြုံလာပြီးဆိုရင်လူအများစုဟာရည်မှန်းချက်ဆိုတာပျောက်သွားပြီးတော့ခံစားချက်တွေနဲ့ပဲနေနေကြတာဖြစ်ပါတယ်ဒါကြောင့်မို့ဒီနေ့ကိုဟာရည်မှန်းချက်ကြီးကြီးထားပါမိတ်ဆွေတို့เนาะရည်မှန်းချက်ကြီးကြီးထားပါတေးကြတဲ့အခက်ခဲတွေဘလောက်ပဲများများကျွန်တော်ဟာရည်မှန်းချက်ကြီးကြီးထားမယ်ဆိုရင်မအောင်မြင်နိုင်ဘူးလားသေးကြတဲ့ဒီ
ဒီနေ့ကျွန်တော်ကအခက်ခဲတွေပဲအများကြီးမြင်နေတယ်ခံစားချက်တွေနဲ့ပဲသွားရဆိုရင်သိကြတယ်အဲ့ဒါဟာယဉ်မှန်းချက်မရှိတော့ဟုတ်လားဒီနေ့ဘလောက်ပဲအခက်ခဲတွေအများကြီးနဲ့ကြုံနေပါစေပြောပြရင်လေမျက်ရည်ကျသွားမယ်တော့ကျွန်တော်ဘန်ကောက်တက်လာတော့အများကြီးခက်ခဲတွေရှိပါတယ်ဟုတ်လားဘလောက်ပဲဒီနေ့အားလုံးလည်းကိုယ်စီခက်ခဲရှိကြပါပါပဲတော့တော့များလဲကျွန်တော်ကအခက်ခဲတွေပေါ်မှာခံစားချက်တွေနဲ့ကျွန်တော်ကငြိမ်ပြီးတော့နေနေစရာမလိုပါဘူးသိကြတယ်ကျွန်တော်တို့မှာယဉ်မှန်းချက်တာတည်နေတယ်ဆိုရင်လာလည်းများအခက်ခဲကလာစမ်းလာစမ်းလာစမ်းငါကြော်ပြမယ်ငါရအောင်လုပ်မယ်ငါကြော်ပြမယ်ငါဟာဒီနေ့အဲ့ဒီခက်ခဲကငါနိုင်အောင်တိုက်ဆုံးမယ်ဆိုတဲ့စိတ်နဲ့စိတ်ခေါ်မှုဖြင့်နဲ့ရအောင်ကြိုးစားတာခင်ဗျမရဘူးလားဟုတ်လားမရနိုင်ဘူးလားရနိုင်တယ်ဒါကြောင့်မို့ဒီနေ့ဘလောက်ပဲအခက်ခဲရှိရှိပါကိုယ့်ရဲ့ရည်မှန်းချက်ကိုအကောင့်ထဲပေါ်နိုင်တဲ့သူဖြစ်ပါစေလို့ဆုတောင်းပေးချင်ပါတယ်ဒါကြောင့်မို့ဒီနေ့ရည်မှန်းချက်ရှိရှိနဲ့ကျွန်တော်တို့ဒီနေ့ဒီနှစ်ထဲမှာအကောင့်ဆုံးကြောင့်အထူးစူးစမ်းကြမယ်အားလုံးဒီနေ့ဆက်ဆက်မောစီးပွားမှာအောင်မြင်တဲ့သူတွေဖြစ်ကြပါစေလို့ဆုတောင်းပေးချင်ပါတယ်ဒီနေ့ဆက်ဆက်မောကုမ္ပဏီမှာဒိုင်းမလို့ရှင်လားခင်ဗျာလို့ရှင်လူစိုင်းစိုင်းဟုတ်ကဲ့ပါဒါကြောင့်မို့ဒီဆက်ဆက်မောစီးပွားမှာအလုံးအနာဂတ်ရဲ့ဒိုင်းမွန်လောင်းတွေဖြစ်ကြပါစေဆုတောင်းပေးပါတယ်ကျွန်တော်ကိုယ်တိုင်လည်း2025မှာခလုံးတိုင်းမွန်ရာသူကိုရအောင်ယူမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒါကြောင့်မို့ဒီနေ့ညပညာသင်ပွဲဒီလောက်ပဲဆုံးသက်ပါပြီ